Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Hello, Abhisattha Day Bibi, no? Jamantian. အဲ့တော့သမညတတိမှာဥစဉ်တို့၄မျိုးရှိတယ်ပေါ့နော်အဲ့တော့၄မျိုးရှိတယ် ਨੇ အပိစ္ဆတတိပြီးပြီဆိုတော့အနေကထတတိအနေကထတတိကိုရူပတတိမှာကြတော့ဘာနာမီ ਨੇ ပြောသေးလဲဆိုလို့ရှင် तू ကတန်သတ်္ထာဒီအနေကထတတိအနေကထများသောအ내ရှိတယ်ဆိုတဲ့ဥစ္စာကို तू ကပေါ်တာပေါ့တန်သတ်္ထာအစရှိသောလို့ဒီလိုပြောတာပေါ့နော်အဲ့တော့အနေကတတိကိုဘာလို့ခေါ်လဲဆိုလို့ရှင်တန်သတ်္ထာအ내တတိအ내စသည်ဖြင့်များသောအ내ရှိသောတတိများကိုတဲ့အနေကတတတိကိုခေါ်သည်တဲ့အဲ့တော့အနေကအထပေါ့များသောအ내ရှိတယ်ပေါ့ဒီတတတိမှာဥမာအပိစ္ဆတတိဆိုလို့ရှိရင်တော့ဟိုအပိစ္ဆဆိုပြီးတော့အစင်ဆက်ဆိုတဲ့အ내ပဲရှိရပေါ့နော်အဲ့တော့သူ့မှာကြတော့အဲ့လိုမျိုးမဟုတ်ဘူးအ내အများကြီးရှိတဲ့အတွက်ကြောင့်အနေကတတတိလို့ခေါ်တယ်အဲ့တော့ဤအနေကတတတိ၌၌လေးကျန်တယ်ဤအနေကတတတိ၌ခြေသောသရာများကိုအစွဲ့ပြု၍တတိတတိအမည်ပေးသည်အဲ့တော့ကြည်တဲ့နာမည်ကိုဆွဲပြုပြီးတော့တတိနာမည်ပေးတယ်ပေါ့နော်အဲ့တော့ဒါကိုလည်းအောက်မှာတတိနာမည်ပေးတာနဲ့ပတ်သက်ပြီးတော့ဝိကဟပြုနည်းကျမ်းမှာလာတဲ့ဟိုအဲ့ဒီအမည်ပေးဖို့လေးကိုတခါလဲဒီမှာကူးထည့်ထားပေးရပေါ့နော်တတိဟူသောအမည်သည်ပစ္စည်းအမည်ဖြစ်ပြီးတဲ့ထိုပစ္စည်းဤဟောနဲ့ကိုဆွဲ၍အမည်ပေးရခြင်းဖြစ်သည်အဲ့တော့ဒီတတိဟူသောအမည်သည်ပစ္စည်းအမည်ဖြစ်သည်ဆိုတာပစ္စည်းအမည်ဖြစ်သည်ဆိုတာဒီဥပမာနာပစ္စည်းဆိုရင်ဒီနာပစ္စည်းကဘာတတိမှာတက်တယ်လဲအဲ့ဒီပစ္စည်းရဲ့အ내ကိုဆွဲပြီးတော့ပဲတတိဥပမာဦးဇင်းတို့ဝါသိထတော့ဘာလို့မှာဆိုလို့ရှိရင်နာပစ္စည်းဒီအပိစ္ဆအ내မှာတက်တဲ့အတွက်ကြောင့်အဲ့ဒီဝါသိထသည်ဘာတတိလဲဆိုလို့ရှိရင်အပိစ္ဆတတိလို့ဒီလိုမျိုးပြောခဲ့တာပေါ့အဲ့ဒီအတိုင်းပါပဲတတိဟူသောအမည်သည်ပစ္စည်းအမည်ဖြစ်ပြီးထိုပစ္စည်းဤဟောနဲ့ကိုဆွဲ၍အမည်ပေးရခြင်းဖြစ်သည်ထိုပစ္စည်းဤဟောနဲ့သည်ကျေရစမဲဖြစ်သည်အဲ့တော့ဟောနဲ့သည်အဲ့ဒီအပိစာပို့တို့ဒီမှာဆိုလို့ရှိရင်တရတိပို့တို့သံတ္ထပို့တို့ဒါကျေရမှာပေါ့နော်ထို့ကြောင့်ကျေသောပို့ကိုဆွဲ၍တဲ့အမည်ရသည်တဲ့အဲ့ဒီအတွက်ကြောင့်ဆိုလို့ရှိတယ်ပေါ့နော်ခွေးကျေလည်းရင်ခွေးတတိနွားကျေလည်းနွားတတိဟုတဲ့ပြောရုံစကားရှိအပိစာပို့ကျေလည်းရင်အပိစပုတ်တတိအမည်ပေးပါတဲ့ဒါဥစဉ်တို့သိခဲ့ပြီအဲ့တော့ဝိဇုဆိုတဲ့အခါမှာဘာဝပုတ်နဲ့ဆိုပြီးတော့ဘာဝရုပ်တွေ့တဲ့အခါမှာဘာဝပုတ်ကြည်တယ်ဆိုလို့ရှိရင်အဲ့ဒါဘာဝတတိသံသထပုတ်ကြည်တယ်ဆိုလို့ရှိရင်သံသထတတိတရတိပုတ်ကြည်တယ်ဆိုလို့ရှိရင်တရတိတတိအဓိတိပုတ်ကြည်တယ်ဆိုလို့ရှိရင်အဓိတိတတိဝိသေသပုတ်ကြည်တယ်ဆိုလို့ရှိရင်ဝိသေသတတိပူရဏပုတ်ကြည်တယ်ဆိုလို့ရှိရင်ပူရဏတတိတဲ့အဲ့တော့ဒါကြည်တဲ့နာမည်ပို့ကိုအစွဲပြုပြီးတော့တတိနာမည်ပေးတယ်ပေါ့နော်အပိစ္ဆတတိလို့ဘာလို့နာမည်ပေးလဲဆိုလို့ရအပိစ္ဆပို့ကြည်တယ်ပဲညာအပိစ္ဆတတိလို့နာမည်ပေးတာပါပဲအဲ့တော့အနေကတတတိမှာလည်းပဲအဲ့ဒီလိုမျိုးထပ်ပြီးတော့ခွဲမယ်ဆိုလို့ရှင်သူကကြည်တဲ့ပို့ကိုစွဲပြုပြီးတော့အများကြီးဖြစ်လာမှာပေါ့နော်အဲ့ဒီအတွက်ညာမသိဘူးဆိုလို့ရှင်ဒါအနေကတတတိလို့ဒီလိုပြောလိုက်ရတာရပြီပေါ့နော်တင်ချာပူရဏတဖြစ်လိုက်ရင်တဲ့ပူရဏတတိတင်ချာတတိဟိုတင်ချာဒါကြောင့်သင်္ချာတတိရောက်တယ်ဆိုလို့ရှိရင်ဒီပူရဏနဲ့ဆိုတဲ့အခါမှာပူရဏတတိဆိုတော့ဒါမှမဟုတ်ပူရဏတတိလို့သုံးတာ ਨੇ ပါတယ်သင်္ချာတတိလို့ပဲသုံးကြပါဘူးဤသို့စသည်ဖြင့်အမည်ပေးတတ်ပါစေတဲ့ထို့ကြောင့်တတိအမည်သည်အဆုံးစမရှိညာလာ၏ဟုမှတ်လေအဲ့တော့တတိရဲ့အမည်တွေကအဲ့ဒီကြည်တဲ့ဟာကိုအစွဲပြုတော့ဖြစ်ပေးတဲ့အတွက်ကြောင့်အများကြီးရှိရဲ့လို့ဒီလိုပြောတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒါတတိနာမည်ပေးဖို့ ਨੇ အနေကတတတိကိုရောက်လာတဲ့အခါမှာတတိအမည်ကအများကြီးတွေ့မှာဖြစ်တဲ့အတွက်ကြောင့်ဒီဟာလေးကိုအရင်ဦးဆုံးတတိသိတာပေါ့အဲ့တော့သမဉ္ဇတတိတမိုင်းတော်ရင်းမြတ်သမဉ္ဇတတိ၄မျိုးကပါတယ်ကဲတမဗျာသမဉ္ဇတတိကအဓိကဟမ်ညာလားဗလားတမိုင်းမေးတာအာဒီကဒီခမ်းမှာဒီကအတက်တင်ဤညာ
တွေ့ပြီတန်ဖို့ဗျာသမိုက်တအော်နေမဆိေုတညော့ဒါမလဲူတံကဲအတတင်ချာဤလေးဗျာထက်ကာကွဲလေဤဆိုတော့တာမင်းညာတတိပနစ္စီာလနိုေဗကျာအပိစအာပိစတာတတိေအနိကတအပိအနိကတအတတိအတတိတတိသင်္ချာတတိပါဗျာအရောအပိစတတေအနိကတတတေအတ္တတိတတေသင်္ချာတတေ၄မျိုးရှိတယ်ပေါ့နော်အဲ့တော့ဒါဟိုအပေါ်မှာရေးခဲ့ပြီးမလို့ဥစဉ်ဒီမှာထပ်မပေါ်အဲ့ဒီ၄မျိုးအပြင်ပုစင်ကျမ်းတွေမှာတော့15မျိုးခွဲထားလည်းရှိသေးတယ်ပေါ့နော်အဲ့တော့ဒါလည်းသိထားမှာသိထားမှာဆိုတာကအဲ့ဒီတမှာဒါဒီအနိကတ္ထလို့အုပ်စုသုံးလိုက်တဲ့အခါမှာ तू ကနာမည်ခွဲလေးနဲ့လာမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအတွက်ကြောင့်ဒါလေးတွေလည်းသိထားအောင်မလို့အပုစစ်ကျမ်းမှာသုံးတဲ့အသုံးနှုတ်လင်းတယ်တမညတတိကိုခွဲတဲ့ဥစ္စာတွေကိုကြည့်အောင်ပေါ့နော်အဲ့တော့တမညတတိဒီအပိစတတိဒါကတော့သူ့ဟာသူပြီးသွားပြီနောက်တစ်ခါဒီမှာတရတရာတိတတိပေါ့တရတရာတိတတိဆိုတာတရတိအစရှိသောတတိဆိုတာဒီမှာအာဓိတရာလေးနဲ့ဟိုဒီယူမာတွေအများကြီးရှိတဲ့အတွက်ကြောင့်တရတရာတိတတိလို့ဒီလိုသူပြောလိုက်တာပေါ့နော်တရတိစရတိဝေတိစသောတရာချီတဲ့ဟာအဲ့ဒီတရတရာတိတတိလို့ပြောအဲ့လိုမျိုးသုံးသေးရပါတော့နော်။နောက်ရာဂာတိတတိဇာတာတိတတိသမောဟတတိဌာနတတိဥပမာတတိနေတိတတတိဘဟုလတတိပကတိတတိဝိသေသတတိအတ္တတိတတိသင်္ချာတတိပူရဏတတိဝိဘာဂတတိအဖြစ်15ပါးပြရှိ၏။အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီဒီဒါတော့အသင်အတ္တတိထားလိုက်ပါတော့။အသင်္ချာနဲ့ပူရဏတဲ့သင်္ချာပေါ့။သင်္ချာပေါ့။အတ္တတိကအတ္တတိတတိဒီမှာဆိုလို့ရှိရင်ဦးဇင်းတို့၄မျိုးယူတဲ့နည်းဆိုလို့ရှိရင်ဒီဟာကနံပါတ်1ကလည်းအပိစတတိနဲ့သွားပြီ။နောက်အတ္တတိတတိကလည်းအတ္တတိတတိကိုသွားပြီသင်္ချာတတိပူရဏတတိရတော့ဒါသင်္ချာတတိပေါ့နော်သင်္ချာတတိမှာနှမျိုးပြနှမျိုးသုံးတယ်ဆိုတော့နာမည်နှမျိုးပြောတယ်အဲ့သုံးမျိုးဆိုလို့ရှိရင်ကျန်တဲ့ဥစ္စာတွေကတကယ်လို့သာလင်းနေอยู่တဲ့နီးဆိုလို့ရှိရင်အနိကတ္ထတတိထဲမှာအကုန်လုံးပါမှာအနိကတ္ထတတိထဲမှာအမိုက်တော်မြတ်သဘောပေါက်ပြီလား၄မျိုးယူတာနဲ့15မျိုးယူတဲ့နီးကိုပြောအဲ။ဘာမလို့ဒီအနိကတ္ထလို့မသတ္တထာဒီလို့သန္တထာအစရှိသောဆိုတဲ့ဥစ္စာတွေကဒီတရတရာဒီလို့ရာဂာဒီလို့ဇာတာဒီလို့သမုဟတို့အကုန်လုံးပါသွားတာပဲ။အဲ့တော့ဒါကြတော့အဲ့ဒီအနိကတ္ထတတိကိုအကျချက်ထားတယ်ဆိုလို့ရှင်ဒီဟာမျိုးတွေဟိုဒီ1 3 4 5 6 9 8 9 10 11 15ဒါတွေကကြတော့အနိကတ္ထတတိရလေးပြီးတော့ခွဲထွက်လာတယ်လို့ဒီလိုမျိုးမှတ်ရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီအနိကတ္ထတတိ11ခုပေါ့ဒါမှ11ခုဒါပေမဲ့11ခုပကတိတတိတွေကနည်းနည်းလေးရူပတတိမှာတစ်မျိုးရှိသေးတယ်အဲ့ဒီအတွက်ကြောင့်ဒါတွေတော့ဟိုအဲ့ဦးဇင်းတော်ဘယ်ကနေခွဲထွက်လာတယ်ဆိုတာကိုဟိုသင်္ချာတတိပူရဏတတိသင်္ချာတတိအတ္တတိတတိအတ္တတိတတိဒီလိုမခွဲဘဲနဲ့ကျန်းအလိုပဲ၄မျိုးခွဲတဲ့နေ၅မျိုးခွဲတဲ့နေပဲဒီလိုပဲပြလိုက်တာပေါ့နော်ဟိုရူပတတိကတစ်မျိုးတခြားတစ်မျိုးဖြစ်နေရတယ်ဦးဇင်းဒီတိုင်းပဲ15မျိုးဆိုလို့ရှိရင်15မျိုးကကြတော့ပုစင်နေပေါ့ဟိုရူပတတိကကြတော့အစပြောတယ်၄မျိုးနေနဲ့သူပြတာပေါ့အဲ့တော့အဲ့ဒီအတွက်ကြောင့်ဒီတိုင်းလေးပဲဦးဇင်းခွဲပြလိုက်တယ်အဲ့တော့ဒါဆိုလို့ရှိရင်၄မျိုးနဲ့15မျိုးကိုရပြီပေါ့နော်။တာမင်ညတတိမှာဒီလိုမျိုး၄မျိုးနဲ့လည်းပြတယ်လို့15မျိုးနဲ့လည်းပြတယ်။အဲ့တော့ဒါပေမဲ့ဦးဇင်းတို့ကအခုဘယ်လိုပဲဖြစ်ဖြစ်အနေကတ္ထတတိပေါ့။၄မျိုးထဲကအနေကတ္ထတတိကိုရောက်လာပြီပေါ့နော်။များသောအ내ရှိတယ်။များသောအ내တွေဆိုလို့ရှိရင်အများကြီးပါပဲ။သူကများသောအဲ့တော့ဦးဇင်းကတော့ဒီမှာတော့ဟိုအောင်ကိုပါဠိဘော်ဒီကိုတော့ဒီမှာတော့လောဆယ်မကြည့်သေးဘူးပေါ့နော်သူမှဒီမှာအနေကတ္ထတတိဆိုလို့ရှိရင်သူပစ္စည်းတွေဆိုလို့ရှိရင်ဧကဝိသာလို့အဲ့ဒီမှာအ내တွေဆိုလို့ရှိရင်လည်း33မျိုးရှိတယ်လို့သူပြတယ်ပေါ့နော်အဲ့တော့အဲ့ဒီဟာတွေကိုဥစဉ်နောင်ကြလို့ရှိရင်သင်ရင်းနဲ့သိသွားမှာလို့ဒီဟာတော့ဟိုမပြတော့ဘူးပေါ့နော်
အဲ့တော့အခုလောလောဆယ်ဒီဟာဆိုလို့ရှိရင်အနေကထတတိသည်အနေကထတတိသည်လေးမျိုးယူတဲ့အထဲမှာဆိုလို့ရှိရင်တော့သူကခေါင်းစည်းတစ်ခုတည်းနဲ့15မျိုးယူတဲ့အထဲမှာဆိုလို့ရှိရင်တော့အများကြီးကွဲပြားသွားလိမ့်မယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့အနေကထတတိအနေကထတတိမှာစီရင်တဲ့သုတ်တွေပေါ့နော်ယေနဝါသန္တထံတရတိစရတိဝါဒီနိကောတမဒီတိတေနကတာတိသဏိဒါနနိယောဂသိပ္ပဗန္ဓဇီဝိကတေသူစာနာရာဂတတေတမညတေသူစာဇာတာဒီနမိမိယာစာသမုဟတေဟောကံလာပြတ်မှာသမုဟတေကံနာကမဇနဗန္ဓုသဟယာဒီဟိတာတရတ္တဌာနမိယောစာဥပမန္တာယိတတံတန်နေတိတတ်ထေလောအာလုတပ်ပဟုလေတပ်ပကတိဝစနေမယောမာအဒါဒီတိမာယုနာမာဂမောထာနေအတ္တစာပေါ့ဒါကတော့ပစ္စည်းသက်တဲ့သုံးနှစ်သုံးမဟုတ်ဘောနော်ပစ္စည်းသက်တဲ့သုံးနှစ်သုံးမဟုတ်ဘူးပစ္စည်းသက်တဲ့သုံးနှစ်သုံးမဟုတ်ဘူးဒါပေမဲ့ဥပတ္တိမှာအနေကတတတိမှာစီရင်တဲ့သုံးဆိုပြီးတော့အဒီနှစ်သုံးပါတယ်ပါတော့ဥပတ္တိရဲ့အစဉ်တိုင်းတော့မဟုတ်ဘူးဥပတ္တိကကြတော့ဒီနှင်းနာမာယုနာမာဂမောထာနေတို့အတ္တစာတို့မှာနံပါတ်နှင်းနေမှာသုံးတာလေအဲ့တော့ဒါဒီအနေကတတတိမှာအသုံးပြုမဲ့သုံးတွေပဲနော်ကဲတမိုက်တော်ရင်တစ်ခေါက်ဆိုပါဦးအနေကတတတိမှာစီရင်မဲ့သို့တွေဟာအနေကတတတိနဲ့စီရင်တော့သို့များသူပသိတိအလိုယေနဝါတန်တထံသရတိစရတိဝဟတိနိကောဟောတမတိတိလားဗျာအလိုပြောမှာတမတိတိဒီတမတိတိလို့ဖတ်လိုက်တမတိတိတမတိတိတမတိတေနောတေနအဲ့ဒါဘယ်လိုထားမလဲတေနတေနကတာတိဟောတေနကတာတိတေနတေနကတာတိတေနကတာတိတန်နိဒါနနိယောဂသိပ္ပဗန္ဓဇီဝိကတ္ထေသူစနောနရာဂတတေဒမညတ်ထေသူစသာဒာတိနမိမိယာစဘုဟတိကန္နလားဗျဘာပြရလဲဒီမှာဒီကန္နလားဟောဒါနာမဒီနာမဒီမှာဟိုဟာလေးပါအသက်လေးပါဒီမှာဩကန္နနာမအသက်လေးကန္နသမဝတိကန္နနောဂါမဇနဗန္ဓုသဟယာတိဟိတာတတတဌာနမိယောစဥပဝမထာယိတတ္ထံနောတဏိတိတတ္ထေလောအာလုတပ္ပဟုလေတပ္ပတပ္ပအဲ့ဒါဘယ်နှဖြစ်ရလဲမသိတပ္ပကတိဝစနိမယောတပ္ပကတိဝစနိမယောမာယုနာမာဂမောထာနိနောအတ္တင်္စာလားဗျအတ္တင်္စာအတ္တင်္စာတမတမိုက်တော်နေဆိုလိုက်ကျမဗျာကဲဒီသုတ်စဉ်73တို့ဆိုပါဦးအမေဗျာဒီတေနာကတာဒီဟာကြတော့ဒါတွေ့ကြံပါတင်မဗျာအနေကတတတိနိုင်စီရင်သောသုတ်များရေနာဝါတန်သက်တံတရတိစရတိဝတိနီကောတမတိတိတိနာကတာတိသဏိဒါနနိယောဂသိပ္ပဗန္ဓဇီဝိကတိသူစနာရာဂတတိတမညတ်တိသူစဇာတာဒီနာမိမိယာစသမုဝတိကနသမုဝတိကနာကာမဇနဗန္ဓုသဟယာတိဟိတာတတတဌာနမိယောစဥပမတ္တာယိတတ္တံသနိတိတတ္တိလောအာလုတ္တပိဟုလိတပ္ပကတိဝစနိမယောမာယုနာမာဂမောဌာနိအတ္တင်စသမိုင်းတော်နေလဲတင်ပါဗျာအဲတစ်ခေါက်ဆိုပါဦး37ဆိုပါတင်ပါဗျာ
อันนี้ก็จะได้นายเสียงน้องตัวมียีน้าวาดันดันแทนเจริญดีเสริญดีเวฮดีนี่ก็ตามจีดีดีน่ากจาจีแตนดีดานานิโยกาเตปะเบนดาอาซีวีกเจเกจีตุสะนารากาจะดีวีกเจตุสะนารากา ตัดนารากาตัดติดามิญญาติตุสะมิญญาติตุสะสาจาจีนามิมิยาสะตมูตมูฮัตติกันนะตมูกัตติกันนะกามะเมกามะเซนนาแผ่นจุตหายาจีตหายาจีหิตาตัตตัตตัตตานามิโยสะอุปมัฏฐายิตัตเตน แต่ในติแต่ในติตัดทีโลอาลูตาบาหูลีตาบาเกติวเสนีเมโยมายูนามากมายูนามากมอทานีนาดูข้าจะอัดเดนสาวะพี่อ่ะอัดเดนสาวะเนาะอะไรด้านสุดลุ่ยเนี่ยไอ้ดีเทลก็อุ้งนู้นโอ้ พระมาวุโสยีนาวาตัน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 ติสระดีวัดดีนิโกบ่นะแล้วลงเนื้อกูอายุสุดตัวบ่นะยีนาวาตัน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 ติสระดีวัดดีนิโกเลยแกทำไมตอนนี้สุไลต้องได้สุไลเบาเทมาพี่ยีนาวาตัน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 ติสระดีวัดดีนิโก ชีนาวาเจงเวทูเพียงเลตันตะเจยโนเออีเจรติกุตวาอีเจรติเลเลอีวัดดีเวสาวอีเจโตโทบริยันดาลิมานาวนายตันตะจาดีตุตันตะจาอาซาจิโตอันนาตูนายนิโกนิกาปิซีตีโอตีพีอีเตลิกะนาวิโกตาตาตากติโกติติโกซาติติบาบยา อ๋อยีนาวาอาจารย์วัตถุพิเศษตั้งแต่ยนโนเอไอไอ้ยีนาวาเตระดีอยู่จารุเชนเลยยีนาวาอาจารย์วัตถุพิเศษเลยเตระดีกูดวงอียีนาวาอาจารย์วัตถุพิเศษเลยเตระดีนั่นเลยอียีนาวาอาจารย์วัตถุพิเศษเลยวัดดีเรื่องสองอีอารมณ์อยู่ดียีนาวาอากงลุงตั้งแต่ท่านเดมกูเป็นเลยโมเป็นเลยเตระดีเตระดีวัดดีดูบ่ตัวเบียมา เอรีตัดยันดาลีบุนามาบ่ตัดยันดาลีบุนามานิกาดิสิเดเมะบ่ที่ตรงนี้เอียบ่เนาะตัดยันดาลีบุนามานิกาดิสิเดเมะเราเอาดูตรงนี้ไปยีนาวาอุดอบุกุเรยีนาวาสุเรบุกุนั่นตาทัดเวมะกะยีนาวาเดรดียีนาวาสุเรดียีนาวาสับเบียเมะเราจีน่าจีนวัตถุดูดิลูมิว เดี๋ยวถ้าเดี๋ยวจังอันนี้มันเดี๋ยวถ้าเดี๋ยวจังแล้วสุดแล้วก็ไม่เปล่าไปยีน่าอุตมิยาสุดโต่งจังมีที่วัตถุมาสุดย้อนโน่จังกูตัวจังเล่เล่จังยศสองจังวัตถุหุ่นยากูเป็นอยู่ในดีสว่าแล้วยีน่าวันนั้นที่วันนั้นจังกูย้อนอาจารย์วัตถุเปียย้อนโน่อีสุดเลยอุตส่าห์กูแล้วกูตอนนั้นอันเนี้ยบอกอันเนี้ยบีเอ่อยามาเปียในสุดลุ่ยเชนย้อนโน่จังวัตถุเว้ยยีน่าวันเดือนดีกู อาจารย์วัตถุเปียกูดวงอีเอานากูตระหนักตระหนักอันนี้ต่างบ่าวสุรสุรุษย์การณ์นั้นตระหนักเสด็จด้วยจังกูดวงจังอย่ากูดวงจังวัตถุเว้ยยีน่าวาสระดีกูยามาเปียในสุรุษย์เล่เล่จังวัตถุเว้ยยีน่าวาเวดีกูยศสังจังวัตถุเว้ยไอ้รูมิวก็อยู่มาบ่นะเล่เล่จังสัชดีอาเบะที่เราอยู่มาบ่นะถ้ายีน่าวาเนี่ย ยีนาวาบาร์เรด้วยเนาะการณ์นั้นดารานันนี่เนี่ยเนี่ยเปียโมเออดีมาเดลี่แกงตุ๊กจ้าอยู่อย่างนั้นเดลี่แกงเดลี่แกงกูเรนัวว่าวิจูสูเรสูรุษย์เดลี่แกงยาเดบะก้าเนี่ยพี่ยอนโนอัดดอโพสเซนุบิโอเรด้วยเนาะดีเลน่าตันเดทันเดลี่แกงอ่ะรอดีตันเดทันสุราเลดีดีมาเดทันเรนิกาบีซีเอเนกูยาลูเรด้วยเนาะวิจูสูเรคามาตันเดทันลูเจอร์ละอ่ะรอดีเลน่า ตั้งแต่ทางเดลี่กันก็เดลี่กันมาบาบูเนี่ยบาบูปองทาร์เลยสุดที่เลน่าอุจิบิโรที่ลาบูเนี่ยปองทาร์เลยตั้งแต่ทางก็รอ
ူကတော့ပေါင်းထားတာမဟုတ်ဒီမှာလက်ထားတယ်ဒိဋ္ဌိကံမှာလက်ထားတယ်ပစ္စည်းရဲ့အ내ကိုပြတာပေါ့အဲ့တော့ဒီမှာနိကပစ္စည်းပေါ့အဲ့တော့ဒိဋ္ဌိကံဟာတိလဖို့နဲ့နိကပစ္စည်းနဲ့ပေါင်းထားတယ်အဲ့ဒီနိကမှာပါတဲ့အနုဥပံကြောင့်တိဣကအေဖြစ်ပြီးတော့ဒိဋ္ဌိကံဖြစ်နေအဲ့တော့ဓမ္မိုက်တော်မြဲဒိဋ္ဌိကံမှာဒိဋ္ဌိကံဒီတည်းပို့ဖြစ်တဲ့အတွက်ကြောင့်တိလေနသံသတ္ထံဒိဋ္ဌိကံလို့အဲ့လိုဝိဇ္ဇုဆိုလိုက်ပြီဆိုတာနဲ့ဘာပုံနဲ့ဘာပုံပေါင်းထားလို့ဦးဇင်းတို့သိရမလဲဆိုလို့ရှိရင်တိလပုံနဲ့သံသတ္ထပုံနဲ့အတန်သတ္ထမဟုတ်ဘောနိကနဲ့အဲ့တမိုင်းသံသတ္ထကိုပေါင်းလို့မရဘူးသံသတ္ထနဲ့ပေါင်းထားတာမဟုတ်သူတိလနဲ့နိကအဲ့ဒါဆိုလို့ရှိရင်ပုံနဲ့ပစ္စည်းပေါင်းထားတယ်တမအဲ့တော့တမိုင်းဘာနဲ့ပေါင်းထားလဲတိလတိလပုံနဲ့နိကပစ္စည်းနဲ့ပေါင်းထားတာဗျာအဲ့ဒေလီကံဟာတိလပုံနဲ့နိကပစ္စည်းနဲ့ပေါင်းထားတယ်။အဲ့ဒီနိကပစ္စည်းဒီဘာအနဲ့လဲလို့ပြောတဲ့အခါမှာတော့ဝိဇ္ဇုကြီးလိုက်တဲ့အခါမှာတိလေနာသံသတ္ထံလို့ပြောတဲ့အတွက်ကြောင့်နိကပစ္စည်းရဲ့ကိုစားနိကပစ္စည်းရဲ့အနဲ့ကိုပြလို့တဲ့အတွက်ကြောင့်သံသတ္ထံလို့ပြထားတဲ့အတွက်ကြောင့်အဲ့ဒီနိကပစ္စည်းဒီသံသတ္ထအနဲ့မှာရှိတယ်ပေါ့။အဲ့တော့အဲ့ဒီအတွက်ကြောင့်အနဲ့ပြန်တဲ့အခါမှာတိလကနှင်းပေါ့တိလကနှင်းအဲ့တော့အဲ့ဒီနိကကဘာနဲ့ရှိလဲဆိုတော့ဒီဝိဇ္ဇုမှာသံသတ္ထလို့ပါနေပြီဆိုတာ ਨੇ ယောနှောတယ်လို့ဒီလိုမျိုးပြောအဲ့တော့ယောနှောတယ်ဆိုတော့ယောနှောမှာတော့နှမ်းကိုယောနှောတယ်နှမ်းမှာယောနှောတယ်ဆိုတော့ဒီလိုအဓိပ္ပာယ်ပြန်လို့မရဘူးပေါ့နော်အဲ့တော့ဒီမှာပါတဲ့အတိုင်းဝိဇ္ဇုသုတ်ဆင်မှာပါတဲ့အတိုင်းရေနဝါလို့ဖြစ်တယ်တတိယအနေနဲ့ပဲသုံးအောင်အဲ့ဒီအတွက်ကြောင့်နှမ်းဖြစ်ယောနှောထသောဗာလဲဆိုလို့ရှိရင်သူ့ရဲ့အဲဒီတတိပုဝါတဲ့အဘိဓေယရဲ့လေပုကိုကြည့်ပြီးတော့ပဲဦးဇင်းတို့ကအာမှာဆိုတော့အာလေးပုံကဘောဇဏံဆိုနှပုံးလေးဖြစ်နေတဲ့အတွက်ကြောင့်နှပုံးလေးဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီနှပုံးလေးကြောင့်သံသတ္ထံကိုဟိုသံသတ္ထကိုနှပုံးလေးလေးနဲ့သံသတ္ထံလို့ထားလိုက်တာတိလေနာသံသတ္ထတကယ်တော့တိလေနာသံသတ္ထောဆိုလို့ရှိရင်ဒေလီကောလို့ဖြစ်မယ်နှမ်းနှမ်းဖြစ်ရောနှောထအပ်တော့ဥမာထမင်းဆိုလို့ရှိရင်အော်ဒနာဆိုပုံလင်ဆိုလို့ရှိရင်အဲဒီနေရာမှာသံသတ္ထောလို့လည်းရှိနိုင်တယ်သံသတ္ထောလို့လည်းရှိနိုင်ရအောင်နော်အသံသတ်ထောဆိုလို့ရှင်သူတတိပုတ်ဖြစ်တဲ့ဒေလိကကိုလည်းဒေလိကောလို့လိန်ထားမှာပေါ့နော်ဒေလိကောလို့ထားတကယ်လို့သံသတ်ထကိုအဋ္ဌိလေနဲ့တိလေနသံသတ်ထနှမ်းဖြစ်ယောထအတ်သောဒေလိကဘာလဲဆိုလို့ရှင်ရာခုလို့ပြောတာအဋ္ဌိလေကိုရမယ်ဆိုလို့ရှင်အဋ္ဌိလေတစ်ခုခုကိုအရာကောက်မယ်ဆိုလို့ရှင်ဒေသံသတ်ထကိုအဋ္ဌိလေနဲ့ထားရမယ်နောက်တကဒေလိကကိုလည်းတတိပုတ်ကိုလည်းအဋ္ဌိလေနဲ့ထားရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီသံသတ္ထပုရဲ့လိန်ကိုအာဒါတော့သိပိပတ်ပေါ့နော်သံသတ္ထတော့သိပိပတ်ပဲသံသတ္ထပုရဲ့လိန်ထားရသည်ဘု து ကိုငဲ့တာလဲဘု து ကိုကြည့်ရမှာလဲဆိုလို့ရှိရင်ဒီတေလိကဆိုတဲ့တတိပုအယအယကောင်းမဲ့ပုကပုံလေလားနှပုံလေလားအဋ္ဌိလေလားလို့ကြည့်ရမှာအဲ့တော့ပုံလေဆိုလို့ရှိရင်သံသတ္ထောဟိုသံပစ္စည်းရဲ့အ내ပြဖို့ဖြစ်တဲ့သံသတ္ထကိုလည်းပဲသံသတ္ထောလို့ထားမယ်။တတိပုဂ္ဂိုလ်လည်းပဲဒေလိကောလို့ထားမယ်။အဲတော့တမိုင်တော်နေနဲ့နားလည်ပြီလား။တင်ပါဗျာ။အဲတော့ဒီမှာသံသတ္ထံဒေလိကံကိုကကြောင်းလွှဲရမယ့်နေရာမဟုတ်လို့ဒီနေရာတစ်ခုကိုမှတ်ထားပါတော့။အဲတော့တိလေနာနှမ်းဖြစ်သံသတ္ထံယောနှောအပ်သောဘောဇဉ်တည်း။အဲတော့ဒီပုံစံမှာဓိကပစ္စည်းတည်းဟိုမှာတို့ကတော့ဝတိထသအပိစံဝတိထသနောအာဝတိထသနောနပစ္စည်းသဲလို့ပြောတာပေါ့ဒီမှာကြားလို့ရှိရင်လောဦးဇင်းတို့ကအဓိကပစ္စည်းတွေကတိလိဏလို့ပြောတယ်တိလိဏဆိုတဲ့တတိယန္တပုံတော်မှာသဲရမှာပေါ့နော်တတိယန္တပုံတော်မှာသဲမယ်ပေါ့အဲ့တော့ဒါမှတော့ဥပမာအနေနဲ့ဆက်တော့ပြီးပြောစုတေလေးပြီးဆုံးမိဘရဲ့အမွေနှင်းကိုသာသမီတို့ကခံယူရတကယ်တော့တဲ့အဓိပစ္စည်းများလဲကြည်လင်ပြီးသောပုတ်အ내ကိုအမွေခံရဲ့ဟောပြရည်တော့အဲ့တော့သံသတ်ထပုတ်ကဝိจุတက်တဲ့ခါမှာဦးဇင်းတို့ခြေမယ်ပေါ့နော်ခြေတယ်ဆိုလို့ရှိရင်အဲ့ဒီကြည်သွားတဲ့သံသတ္ထပုရဲ့အ내ကိုဘာကြံခဲ့တာလဲဆိုလို့ရှိရင်နိကကြံခဲ့တယ်အဲ့ဒီနိကပစ္စည်းဟာဒီသံသတ္ထပုရဲ့အ내ကိုဟောမယ်အဲ့ဒီအတွက်ကြောင့်နိကပစ္စည်းဒီဘယ်နဲ့မှာသက်တယ်လဲလို့မေးတယ်ဆိုလို့ရှိရင်သံသတ္ထအ내မှာဒီပုံစံမှာပြောတာပေါ့နော်ဒေလိကံဆိုတဲ့ပုံမှာသံသတ္ထအ내မှာသက်တယ်လို့ပြောတယ်ထို့ကြောင့်တဲ့တတော်ထိုတတိယန္တလေမနောက်၌သံသတ္ထဒီသူသံသတ္ထစရှိသောအ내တဏ္ဍဟုတဲ့သုံးနဲ့ဆိုရသည်ကြည်သောပုဂ္ဂိုလ်ဆွဲ၍သံသတ္ထတတိတ
Eredi dede sadi pje ede nami meyadi. Izo zan lata ane eredi ane sadi pje miyado ane shizo jaone. Yaku piami dege dede miyago. Ane gata dede u koyadi. Ero di deli galingo uzinuga. Abeza dede le tuke bibi solution. Abeza dede le tuke bibi solution. Dili na zan lata deli ka. Deligan, hello, Dilina Nampi, Lanata, Yono Ado Bosin, Deligan, Nampi, Yono Ado Bosin, or Deligan, D. Dila Bune, Nica Pisine, Pound Havare, hello, Deligan goes into D. De Solution, Wetcha Dive, D. Mamono, Dilina, Lanata, who, the day Wetcha D. Or Dilina, Lanata, the day Wetcha D. Arabibi Solution. อันนั้นสูอันนั้นสูพี่รอเอริอันนั้นไหนบาลูมาเลยสูรู้ใช่ดีเจน่าวันนั้นนะแต่เดี๋ยวดีเสร็จดีวันนี้นี่ก็วุ่นวายตัวเช่นดีเลยน่าบุญน้องดีมาอันนั้นได้บอกตัวนั้นได้ดีเลยน่าบุญน้องตั้งแต่ท่านนั้นไหนนี่ก็อิสิเดดีเลยน่าบุญนี่ก็เป็นสิ่งเดียวนะอะไรพี่พี่สูรู้ใช่อุ้ยนี่บาลูมาเลยดีแต่เราบุญเช่ แต่ที่วิบังปาบุกุชีมาเลยสูรุเชนตั้งแต่ท่าบุกุชีบ่เนาะตั้งแต่ท่าบุกุชีตั้งแต่ท่าบุกุชีพี่พี่สูรุเชนอุจิโนวะนานุบังกุจาระบาลเนติมาเลยสูรุเชนอิตาโนโลบันอิตาโนโลบันนานุบังกุอิตาโนโลบันโลบันนานุบังกุอิตาโนโลบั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 นโ
Ika. Di lana. Ika. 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 Di lana. Ika. Di lana. Ika. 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 ဖြစ်သွားပြီဗောနော်တကယ်ကဒီမှာနာနုပံကိုခြေလိုက်တော်လဲပဲဒီနာဒီအိကဒီနာနုပံရှိတယ်ပစ္စည်းလိုပဲလက်မှတ်တာပဲဗောနော်အဲ့ဒါပြီးတဲ့အခါမှာပါလို့မလဲဆိုလို့ရှင်ဟုတ်တိဟုတ်တာဒီတရတ္တဝါနှံယောကန္တာတ္တနေစနဲ့ဒီတိကိုဘာဝုဒိပြုမှာလဲဣဝုဒိဣဝုဒိပြုမယ်အဲ့တော့လာခွင့်ခြေကဲ့တယ်ဆိုလို့ရှင်ဒေလိကဖြစ်သွားပြီဗောနော်ဒေလိကဖြစ်သွားပြီအဲ့တော့နာငက်တိတဲ့တိဘက်ကိုအံပြ
နာမဟုတ်ဘူးတမဗျာတိလိကံတိလိကံဒီတိလိနာတန်တထံတိကတိလိနာနှမ်းဖြင့်တန်တထံယောနောယောနောအတောယောနောယောနောအတိတိလိကံနှမ်းဖြင့်ယောနောအတောဘောဇင်တိအဲယောနောအတောဘောဇင်တမဘောဇင်တိဘောမှာတိလိနာနှမ်းဖြင့်တန်တထံယောနောအတောဘောဇင်တိလိကံနှမ်းဖြင့်ယောနောအတောဘောဇင်အော်ဒီမှာဒီတော့ပြန်ဆုံးမှာကြတိလေနာနှမ်းဖြင့်သတ္တထာယောနောအတ္တဘောဇဉ်တိလိကံနှမ်းဖြင့်ယောနောအတ္တဘောဇဉ်တိလိကံကိုတိလိကံကိုတိလေနာတန်တထာဟုတတိဝကြတိဘယင်တိလေနာနှမ်းဖြင့်တန်တထာယောနောအတ္တဘောဇဉ်ဣတိအတ္ထေဤအနေ၌ဣတ္တိဤအနေ၌တိလေနာနောတိလေနာနောတတ္ထအနေ၌ဩဩတုံ့နမယ်ဆိုအောင်မယ်ဆိုမှာပြပြဆိုမယ်ပြဣတိအတ္တိဤအနေ၌ဩဒီတုကရေနာဝါတတ္ထံတရတိစရတိဝဟတိတမရေနာဝါတတ္ထံတရတိစရတိဝဟတိနိကောဟုသောတုဖြင့်တိလေနာနောတိလေနာနောတတ္ထအနေ၌မိကပစ္စည်းတဲ့ဘိတေတံဝပတိယောသောဘာသာဟုသောတုံ၌တေတံတရာဖြင့်တတိဤနာဝိပတတထပုတ္တုကိုချေပြီးလို့ရှိရင်တေတံသောလောဘဟုသောတုံဖြင့်နာအနုပံကိုချေဒီဝုဒ္ဓတိတရတဝါတန်ယောကံတတတနိသဟုသောတုံဖြင့်တိဤကိုဧဝတိပြုဣလခွင်းချေကဆိုရှင်တိလိကလို့ဖြစ်သွားမှာပြန်နံငယ်တိတဲ့တိဝိဘကိုအံပြုကခွင်းခြေကတိလိကံကပြီးပါဗျာတိလိကံတမိုင်းတော်နဲ့တစ်ခေါက်ဆိုလိုက်ပါဦးတိလိကံတိမဗျာတိလိကံ
တိလီနာတန်တထံဘောဇနံတိလီကံတိလီနာနှံနေတန်တထံယောနောအတောဘောဇနံဘောဇင်တိလီကံနှံနေယောနောအတောယောနောအတောဘောဇင်တိလီကံကိုတိလီနာတန်တထဟုတတိဝါကြတိတိလီနာနှံနေတန်တထယောနောအတောဟောတောယောနောအတောဘောဇနံဘောဇနံနှံနေယောနောအတောဘောဇနံဣတိအတိဣဇေဘောဇနံဘောဇင်ပဲဘောဇင်ဒီမှာပြတိလီတိလီနာအနှံနေတန်တထံယောနောအတောဘောဇနံဘောဇင်ဒီဣတိအတိဣအနေနာအဲ့လိုလားဗျာဟုတ်တယ်ဟုတ်တယ်ပြန်ပါဗျာဣတိအတိဣအနေနာဟဲ့ဣတိအတိဣအနေနာယေနာဝါတန်တထံတရတိစရတိဝေဝဟတိနိကောဟုသောသုတ်ဖြင့်တိလီနာပုံနောင်တန်တထအနေ၌နိကပစ္စည်းတဲ့တေတံဝိဘတ်တိယောလောဘာသာတုံ၌တေတံတတာပူဖြင့်တတေဤဝိဘန်းနှင့်တန်တထပုတ္တုကိုချေတေတံနောလောဘံဟုသောတုံဖြင့်နာနုဘံကိုချေအဲဆိုရင်တိကနဲ့နိဣကဖြစ်သွားတိလနဲ့ဣကဖြစ်သွားအဲတော့မှဝုတိပြုတော့ဟိုဟာဝုဒ္ဓာတိတရတဩဒာတိတရတဝါတန်ယောကန္တတာတနိစာဟုသောတုတ်ဖြင့်တာဤဤကိုအေဝုတ်တိပြုအဲလခွင်းချေကတိတေလိကဖြစ်သွားတေလိကနံငယ်တိတဲ့တိန်ဟုသောတုတ်ဖြင့်တိဝိဘက်ကိုအံပြုအံပြုကခွင်းချေကတေလိကံကပြီးပါဗျာတေလိကံကပြီးအဲ့တော့ဒီမှာအောက်မှာပါတယ်ပေါ့နော်အစကဥစဉ်ပြောတဲ့ဟာဘောဇနံငဲ့လို့လားတေလိကံလို့စေတ္တဒီကန်းချသည်စေတ္တဒီကန်းနဲ့ထားတယ်ပေါ့အော်ဒနောကိုငဲ့လျင်တိလီနာသန်သတ်တော်တေလိကောလို့ဝိဇုဆိုရမှာနှမ်းဖြစ်ရောနောအပ်တော်ထမင်းပေါ့တကယ်လို့သာယာကုကိုငဲ့မယ်ဆိုလို့ရှိရင်တိလီနာသန်သတ်တာတေလိကာနှမ်းဖြစ်ရောနောအပ်တော်ယာကုဆိုပြီးတော့အဲ့တော့ကိုငဲ့တဲ့ဟိုအရာကောက်ယူရတဲ့တေလိကဆိုတဲ့တတိပုတ်ရဲ့အရာကောက်ယူရတဲ့ပုံမှာမူတည်ပြီးတော့ဣစီရဲ့အနက်ကိုပြတဲ့သန္တထပုတ်ကိုလည်းပဲပုံလင်းတဲ့ပုံလေးအစ်ချီလေးထားရတဲ့အဲနောက်တကတတိပုတ်ကိုလည်းပဲသူ့ရဲ့အရာအလျော်ဆိုတာတေလိကောတေလိကာတေလိကံလို့ထားရတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်နောက်တစ်ခုအဲ့တော့တေလိကဒီဘာတတိလဲလို့တတိအမည်ပေးခဲ့ပါဆိုလို့ရှိရင်ကျေသောပုဂ္ဂိုလ်ပဲဆွဲပြုပြီးတော့ပေးရမယ်ဆိုလို့ရှိရင်တော့ဥပမာအနေကထတတိကတော့အကုန်လုံးကိုပေါင်းစုပြီးတော့ပြောတာအဲ့ဒီပေါင်းစုပြီးပြောတာကိုမှဒီအဲ့ဒီအနေကထတတိထဲမှာပါတဲ့ဒေလိကံဆိုတဲ့ပုဂ္ဂိုလ်ဟာဗတတိလဲလို့မေးတယ်ဆိုလို့ရှိရင်သံသတ္ထသရာကျေတဲ့အတွက်ကြောင့်သံသတ္ထတတိလို့ပြောအောင်ပေါ့နော်တပတ်တန်းလေးဆိုတာရအောင်နော်ကျေးမပါဗျာအဲ့တော့ဒါဆိုလို့ရှိရင်အဲနောက်ဥယောကနာဝိကောပေါ့နာဝိကောနာဝိကောနဝါယနာဝါယတရတိတိနာဝိကောတဲ့နာဝါယလှေဖြစ်တရတိကုသန်းသွာလာတတ်ဤဣတိထိုးကြောင့်နာဝိကောနာဝိကမြည်ဤဝါလှေသူကြီးပေါ့လှေသူကြီးအဲ့တော့ဒီကြီးတော့ပြရပါတော့ကဲဒါဆိုလို့ရှင်နာဝိကောနာဝိကောကိုသူ့ကြာလို့ရှင်တော့နာဝါယတရတိပေါ့သူကတော့အချက်ပုတ်ဖြစ်သွားပြီပေါ့နော်နာဝါယတရတိဟုတတိဝကြတိလို့ဒီလိုဆိုပြီးတော့တွက်မယ်ပြီးတော့ခြေတဲ့အခါမှာတရတိပုတ်ကိုခြေလို့တရတိပုတ်ကိုခြေမယ်ပေါ့နိုင်ဝင်နဲ့တတိဝိဘတ်တရတိပုတ်တို့ကိုခြေပေါ့ပြီးပြီဆိုလို့ရှင်အစအတိုင်းတွေ့ရပဲပေါ့နော်ကဲတမိုင်းတမိုင်းတော်နေစုလိုက်ညီမဗျာနာဝိကောဝိဂျုစုအနက်ပေးပြီးတော့ဘာပုံနဲ့ဘာပုံပေါင်းထားလဲလို့လည်းပြော
ီမှာရုပ်တံနဲ့ Nawaya tereti ti nawiko Nawaya lipi tereti kute i iti tu jau nawiko nawika mi i Nawi Nawiko ga Nawane Ika Nawane nika piasi pangdara bhaya Nika piasi bhaya Nika nika no Kema bhaya Nawiko, Nawiko, ko Nawaya, Tereti, Utade, Wajati. China, wa, anapiyame, Nawaya, Lipi, Tereti, Kuta, I, Iti, Ete, I, Anana, Ina, wa, Tantate, Tereti, Sereti, Wati, Niko, Udo, Topi, Nawaya, na. Ba, Anana, Yusu, Aumana, Pia. တရတိအနေတရတိအနေပဲတမပြတမပြရဲစုပါမယ်ပြဂျီနာဝါတန်တတ်တရတိစရတိဝဟတိနိကောဟူသောတုတ်ဖြင့်တရတိအနေနိုင်နာဝါယနာနာဝါယနာနိကပစ္စည်းတေတေတံဝိပတိယောလောဘသာသုံးနိုင်ရှိသောတိတံတတာပူဖြင့်တတေယိဝိပတတေယိဝိပတရတိပုဂ္ဂိုလ်ချီ တီတံနောလောပံဟူသောတုတ်ဖြင့်နာအနုပံကိုချီဒါဆိုရင်ဤကကြံမေနာဝနေနာဝနေဤကနေကြံမေတီတံနောလောပံဟူသောတုတ်ဖြင့်နာအနုပံကိုချီဝါခွင်းချီကနာဝိကနငယ်တိတံ ဒီဝိဘကိုအော်ပြူနာဝီကောကပြီးပါဗျဒီဘကောပြောနာဝီကောကပြီးအဲ့တော့ဒါကတော့နာဝီကအာလေသကြီးကိုရပါဘောလေသကြီးရဲ့ကတော်ဆိုလို့ရှိရင်တော့အဲ့ဒီဆိုတော့ကအီပစီသက်ပြီးတော့နာဝီကီလို့ဖြစ်မှာပေါ့နော်အဲ့တော့နာဝီကီဆိုပြီးတော့နာဝီကီဆိုပြီးတော့ဒီလိုဖြစ်မှာပေါ့နော်အဲ့တော့သူကကြတော့လဲနာဝါယတရတိတိနာဝီကီပဲ အဲ့တော့နာဝါယတရတိတိနာဝိကီနာဝိကီနာဝါယတရတိတိနာဝိကီပေါ့နာဝိကီတမိုက်တော်ရင်နာဝါယတရတိတိနာဝိကီတမပါဗျာဒါအီယာအီယာပါနဲ့အီယာနေတာဒီတော့ပါအီတာဗျာဒါနဲ့တရမယ်အဲတမိုက်ဝါလစ်ကြီးတို့ဘာလို့တွေ့ထားတာလက်မကြသေးပါ อ๋อนาวานิกาเนี่ยอาตมาธรรมนาวานิกาเนี่ยอาตมาธรรมที่เนี่ยนาวายะนาวายะตระดีนาวิกีนาวายะลิภิตระดีติกุตะตอละจัยอีนาวิกีลิภิกุตะตอละตูตูลิลิตะจิเกดอเนาะพะอะลิตะจิเกนี่ก็ซะอะซะยินนานาวานาวิกีโก นาวิกิโกนาวายะนาวายะวาโลนาวาโบเนี่ยบาปิสิปองละเด้อ๋อนาวายะเนี่ยนาวายะเนี่ยว่าเนี่ยนิกะนิกะนาวายะนาวาโบเนี่ยใช่ป่ะนาวาโบเนี่ยนิกะปิสิเนี่ยปองละครับเนี่ยอะสุรุษิงนาวิกิโกนาวายะเออตัวเราอิติโซระกะอิติสิมาปาเด้อใช่ป่ะนา นาวิกิโกนาวายะนาวายะตระติหูเยตะเทวะจะติ나와야เหลภิตระติกุตันตวาละตะอิอิติอัตเถอิอเนนายีนาวาตะตะทะตระติสระติวะหะตินิโกหุโตตุภิ နောက်တေတံဝိပတ္တိယောလောဘသောတုံနေတေတံတတာဘူဖြင့်တတေဤနာဝိပန်နှင့်တရတိပုဒ္ဒုကိုချေတေတံနောလောဘံသောတုံဖြင့်နာနုပံကိုချေပြီးလို့ရှိရင်နာနုပံကိုချေဆိုရင်ပြီးရင်ဝါခွင့်ချေကပြဝါခွင့်ချေကရင်နာနာဝိကလို့ဖြစ်သွားမနာဝိကဖြစ်သွားလို့ရှိရင်နဝနိကနေယ နာနတူဟိဥဒောတုတ်ဖြင့်အာဥဒောတုတ်ဖြင့်
နာဝိကီကပြည့်စည်နာမှာဤပစ္စည်းတက်ဗျာဤပစ္စည်းတက်ပြီးတော့ကခွင့်ချေကရင်နာဝိကီဖြစ်မှာဗျာပြီးတတိတနံငယ်တိတဲ့တိဝိပါကိုချေနာဝိကီကပြီးပါဗျာနာဝိကီကပြီးဟိအဲ့ဒီနာဝိကဘုံလည်းရှိတယ်လို့ဘုံလည်းဘုံလည်းအစ်တီလို့သုံးမျိုးလုံးရှိနေတယ်ပေါ့နာဘုံလည်းဆိုလို့ရှိရင် လေပြကူးတန်းရောင်းဝယ်တဲ့အမျိုးတို့ရတယ်ဆိုလို့ရှိရင်တော့နာဝါရတရတိဒီနာဝိကံလို့စိတ်တာဒီကံတိုင်းတဘုံလေးချပြီးတော့ခိုင်းစဉ်ဆိုလို့ရှိရင်လေစိတ်တာဒီကံတိုင်းဆင်းရမှာပေါ့အကန္တန္တဖြစ်တဲ့အတွက်ကြောင့်အဲ့တော့ဒါဆိုလို့ရှိရင်နာဝိကရပြီမဟုတ်လားနောက်တစ်ခုကပါလေလာကတိကောအဲ့တော့လာကတိကောကဲလာကတိကောရဲ့ video so anabe piro babu ne babu paung tha de khwe pya me piro yauk twae me bo no ke tamai don ne le la gati ko shin ma phya shin phya de piro me yau me phya ai ho de date de ya li pa ke ti ma pyu a u bo no phya ho ta da a wa ne te tan wi ban ti yo lo ba sa tong te tan ta da bo ne che lai yon ne ခုန ကနာဝနာဝါရကနာဝါဖြစ်သွားတာပါဗျာတကယ်တည်းပြုဖို့လိုသေးတာဗျာအဲ့တော့ဦးစစ်အစမှာတော့ပြောတော့ပြောခဲ့တဲ့ထင်เนาะတင်မှာတပီတော့ဒီဒီရဲ့ဘိုင်းဆိုတာမှလीအဲ့ခုနကစဉ်းစားမိတာအခုခုဟိုဟာကြောင့်မှနာဝါရကြတော့ဝိဘက်ခြေပြီးရတယ်သူ့ရဲ့ဟိုအပြုတ်ဟိုဟာတွေပါပြီးသွားဟိုဟာ နာဝါလို့ပဲယူလိုက်ရတာလားအဲ့ဒါတပီတော့မရှင်းတော့ပါဘူးအဲ့တော့မဟုတ်ဦးစင်းကဟိုဟာဖြတ်လိုက်ပြီဆိုတော့အဲ့တော့ခြေပြူစာဟိုဆာမျက်နှာ၄ 95 95ကိုတစ်ချက်ကြည့်ပါဦးလေးရ95အောက်ဆုံးမှာတတိအကြီးဆိုတဲ့ဥစ္စာတင်းကြောင်းလေအထုပင်ဆိုတဲ့ဟာလေးကျမအဲအဲ့ဒီမှာနော်မယုံလားတပြင်းအဲ့ဒီမှာအောက်ဆုံးလေးမှာထုပ်ပြင်း ဆရာပုတ်ဝိဘတ်ကိုခြေပြင်းနောင်းတဲ့ပဂတိသသသရဏတ္တသတို့ဖြစ်ဝသိတ္တပဂတိပြုကြသေး၏တဲ့နေရသ၌ပဂတိပြုသောနီးမလားရူပသေတိ၌ပဂတိသသသရဏတ္တသို့ဒုက္ခလည်းတတိကိုလည်းပဂတိပြုပြုဖို့ညာပြခတ်သည်ဖြင့်ပဂတိပြုချင်းကြောင့်လည်းအပြည့်မရှိမပြုတော်လည်းအကျိုးမရလည်းဖြင့်နေရသအတိုင်ပဂတိမပြုပဲရုပ်တွေ့ပါလိမ့်မယ်လို့အဲ့ဒီတတိအချိန်မှာ ဒီအဲ့ဒီစာကြောင်းဦးဇင်မကြော်ခဲ့လောက်ထင်တာပဲတင်မှာတပီတော့အေးပါအမှန်တော့နေရာဆက်ပြင်ခဲ့ပါဗျာကြော်ခဲ့ပါဗျာတင်မှာတင်မှာရှင်းခဲ့တယ်နော်နောက်ဦးဇင်ကဟိုကစီပါဠိကိုလည်းပြခဲ့တယ်ထင်တယ်အဲ့ဒီတော့ဟိုဒီကစီနီးအတိုင်းပဲတွေ့လိုက်မယ်ပေါ့နော်ကစီနီးကပဂတိသသသရဏတ္တမှာပဂတိပြုတဲ့ဟာမှာသူတိုက်ရိုက်ပြထားတဲ့ထက်မှလည်းမပါဘူးပေါ့နော်ဒါဆယ်တော့တော့သူကတော့နေရာသနီး
မှာလည်းမပါတဲ့အတွက်ကြောင့်လို့ဦးဇင်းအဲ့လိုပြောသေးသလားလို့နော်ကျမဖေဒီရောပစ္စည်းဝတ္ထုပစ္စည်းဝတ္ထုပကတိသတ္တရန်တောက်လဲကြည့်လိုက်ပါဦးအလုတ္တာတိဝိပတ်တိဆိုအတ္တသရဏတ္တလေကံတ္တအတ္တသရဏတ္တလေကတ္တပကတိရူပဏီဆိုပြီးတော့ तू ကအဲ့ဒီအတ္တလေကံတ္တကဒီကစီအတိုင်းဆိုလို့ရှိရင်အပေါ်ကဒေသဝိပတ်တိရောလောဘစာမှာပြထားတဲ့ဝုဒိရဲ့တမသန္တန်ဆိုတဲ့ပုဂ္ဂိုလ်ပဲ तू စွဲမှာဖြစ်တဲ့အတွက်ကြောင့်ဟိုရူပတိတိမာတာအာချက်အမ်တေပြစ္ဆန္တပုတွေအာရအစရှိတဲ့ပုတွေလို့ပြောပေမဲ့ဟိုဒီကစီမှာကြတော့အဲ့လိုမျိုးမပြောတဲ့အတွက်ကြောင့်ကျွန်တော်ဒီနီးအတိုင်းပဲတွေ့ရအောင်လို့ပြောပကတိပြုလဲမမားပါဘူးလို့ဒါဆယ်တော်ကတော့ပြောထားပြီးသားပေါ့နော်အဲ့ဒီအတွက်ကြောင့်ဒီမှာဒေသန္တရာပုံနဲ့ခြေတာပဲဥစဉ်ပြောခဲ့တယ်ထင်တယ်နော်ဒေသန္တရာပုံနဲ့ပဲနှစ်ခုစလုံးကို
ဝိပတ်ရောတရားလည်းခြေမယ်လို့ပြောခဲ့တယ်ပေါ့နော်တင်ပါတင်ပါဗျာအဲ့တော့ဒါဆိုလို့ရှိရင်တမိုင်းပဂတိမပြုတ်တာကိုသဘောပါပြီနော်တင်ပါတင်ပါသဘောပါပဂတိပြုတ်တဲ့နီးတဲ့မှန်ပါတင်ပါဗျာအဲ့ဒါဆိုဒီကဲတမိုင်းပြောလိုက်တင်ပါဗျာအဲတကက်တကက်ကြည့်ကောနော်ဗျာဟုတ်တယ်တင်ပါဗျာတကက်ကြည့်ကောတကက်တီနာဆရအဆရတီတီတကက်တီကောအတကက်တီနာလေးဖြင့်ဆရတီလဲလေဤဤတီဗျာတကက်တီနာလေးတင်ပါတင်ပါပြောပါဆိုလိုက်တာလဲလေးဖြင့်တော့ပါဗျာဒီမှာပြန်ပူတော့ပါမယ်ဗျာတကက်တီနာတကက်တီနာလဲဖြင့်ဆရတီတီလဲလေဤတကက်တီကိုနှဲဖြင့်နှဲလေသူတကက်တီကိုကိုတကက်တီကိုကိုတကက်တီနာဆရတီဟူတတိဝကြတီတတိဝကြတီပြီးတော့ဟိုဟာပစ္စည်းတက်မယ်ဆိုတော့တတိဝကြတီပြီးတော့အနဲ့ပေးရမယ်တကက်တီနာနှဲဖြင့်ဆရတီတီနှဲလေဤ ETH EN9 ရေနာဝါတန်ရေနာဝါတန်တထေနာဒီတော့ဆုံးပြီပါရေနာဝါတန်တထံတရတိဆရတိဝဟတိနိကောဟုသောတုတ်ဖြင့်ဝိကောဟုသောတုတ်ဖြင့်ဆရတိနောင်တန်တထအနေတရတိဆရတိဆရတိနောင်နောင်နိကပစ္စည်းတတေတံဝိပတ္တိယောလောဘသာဟုသောတုံ၌တေတံတတာပုဖြင့်တတေဤဝိပတ်ဆရတိပုဒ္ဒိုလ်ကိုခြေတေတံနောလောဘံဟုသောတုံဖြင့်ဟာနာတေတံနောလောဘံဟုသောတုံဖြင့်နာနုဘံကိုခြေနာနုဘံကိုခြေလိုက်တော့တကက်တယေတကက်တယေတကက်တယေဤကယေဤကရရသွားတော့ပြီးတော့မှတခွင်းခြေကအဲ့တော့တကက်တိကအဲ့တော့နံငယ်တိတဲ့တိဝိဘက်ကိုအောပြုတကက်တိကောကဝတိဝတိကဝတိကပါတာကြံနေရဟုတ်ဟုတ်ဟောတာကြတော့ဝုဒ္ဓတိတရဝုဒ္ဓတိတရတဝါတန်ယောကန္တတတနေစာဟုသောတုတ်ဖြင့်တာဤအကိုအာဝုဒ္ဓိပြုအဲ့တော့မှတကက်တိတာဂတိကဖြစ်သွားတော့မှာနံငယ်တိတဲ့တိဝိဘက်ကိုအောပြုတော့မှာတာဂတိကောကပြီးပါဗျာတာဂတိကောကဒီအဲ့တော့တကတဆိုတော့သူကတာဂတိကလို့ဖြစ်နေတယ်ဆိုတော့အဲ့တော့တာဂတိကဖြစ်ဖို့ပဲဘုဒ္ဓပြုတာပဲထူမယ်ပေါ့တာဂတိကမှာအဲ့တော့နောက်တစ်ခုကတာဂတိကောသီသီကောသီသီကောကသီသေနဝဟတိတိသီသေနဝဟတိတိသီသီကောသီသေနဥကောင်းဖြစ်ဝဟတိရွက်ဆောင်သူဝဟတိရွက်ဆောင်တဲ့ဣတိထုကြောင့်သီသီကောသီသီကမြည်ဤပေါ့နော်သီသီကောသီသီကမြည်သီသီကောဥကောင်းဖြစ်ရွက်ဆောင်တတ်သူပေါ့အဲခေါင်းရွက်ဈေးတဲ့ပေါ့နော်ခေါင်းရွက်ဈေးတဲ့ပေါ့ကဲဓမ္မိုက်တော်နေဆိုလိုက်သီသီကောသင်မဗျာဘယ်လိုကြည့်ပါလေဗျတိတိကောတိတိကောတိတိနာဝဟတိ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 ကောတိတိနာဥကောင်းဖြင့်ဝဟတိရွတ်ဆောင်ဤဣတိထိုးကြောင့်တိတိကောတိတိကမိဤတိတိကောဥကောင်းဖြင့်ရွတ်ဆောင်သူခေါင်းရွက်စီတဲ့တိတိကောကိုတိတိနာဝဟတိဟုသမဝကြတိတိတိနာဥကောင်းဖြင့်ဝဟတိဘယ်သမဝကြတိရမအတ္တမတ္တမဗျာမှတော်လိုပါဗျာတိတိနဝဟတိဟုတတိဝကြတိတိတိနဥကောင်းဖြင့်ဝဟတိရွတ်ဆောင်ဤဣတိအတ္တိဤအနတ်၌ရေနဝသံသက်ထံတရတိစရတိဝဟတိနိကောဟုသောသုံးဖြင့်ဝဟတိအနတ်၌တိတိနနာနိကပစ္စည်းသက်တိတံဝိပတ္တိယောလောဘာသာ၃နိုင်ရှိသောတိတံတရာဘောဖြင့်တတိယဝိပန်းနှင့်အဝတ္တိပုဂ္ဂိုလ်ချီတိတံနောလောဘံဟူသောတုတ်ဖြင့်နာအနုဘံကိုချီ
ဒီဒီကောင်ကပြီအဲ့တော့ဒီမှာတော့ရေနဝ၌ဝါဒရာဖြင့်ယူရသောအ내တွင်များစွာရှိလေသေး၏အခုဒီမှာပြလိုက်တာသည်အာဒီနိကပစ္စည်းရဲ့အ내တွေကိုနိကပစ္စည်းရဲ့အ내တွေကတေလိကောမှာတက်ထားတဲ့နိကပစ္စည်းကဓမ္မိုက်တွင်နှင်းဆုလိုက်ဗာနဲ့ဥစဉ်ဗာမင်းလိုက်တာပါခင်ဗျာဒေလီကံမှာလက်ထားတဲ့မိကပစ္စည်းကဘာအနဲ့လဲလို့တန်တထဒေလီကဒေလီကံမှာတက်ထားတဲ့တန်တထတန်တထတန်တထအနဲ့ပါဗျာရောနောချင်းအနဲ့ပါဗျာနောက်နာဝီကောမှာလက်ထားတဲ့မိကပစ္စည်းဟာနာဝီကောမှာကတရတရတီအနဲ့ပါဗျာတရတိအနဲ့သာကတိကောမှာလက်ထားတဲ့နိကပစ္စည်းဟာစရတိအနဲ့ပါဗျာသီတိကောမှာလက်ထားတဲ့နိကပစ္စည်းဟာဝဟတိအနဲ့ပါဗျာဟမ်ဝဟတိအနဲ့အဲ့တော့ဒီနိကပစ္စည်းရဲ့နိကပစ္စည်းရဲ့အနဲ့ကိုသိချင်တယ်ဆိုလို့ရှိရင်ဘာကိုကြည့်ရတာလဲဆိုလို့ရှိရင်we ဒီကပစ္စည်းရဲ့အနက်ကိုကြည့်ဖို့ဆိုလို့ရှိရင်ဘာအနက်ကိုကြည့်ရလဲဆိုရှင်ကရိယာကြည့်ရလားဗျာဟဲ့ဟဲ့ဘယ်ဟာကြည့်ရမှာကရိယာရဲ့အနက်ကိုကြည့်ရမှာပေါ့ဗျာဝီဂျိုဆိုလို့ကကြည့်တဲ့ပုဂ္ဂိုလ်ဝီဂျိုတွင်းမှာကြည့်တဲ့ပုဂ္ဂိုလ်ကြည့်ရမယ်လို့ဟုတ်ကဲ့ပါဗျာကြည့်တဲ့ပုဂ္ဂိုလ်ပန္နတအနေတရတိအနေစသည်ဖြင့်များသောအနေရှိသောကြောင်းဆိုရအဲ့ဒီအနေတီးဖို့ဆိုတာဒီပစ္စည်းရဲ့အနေကိုတီးဖို့ပြဲကခြေတဲ့ပုဂ္ဂိုလ်ကြည့်ပြီးတော့အနေပေးတာပဲပေါ့နော်အဲ့တော့ဒီအဲ့ဒီခြေသွားတဲ့ပုတ်ရဲ့အမွေးနှင်းကိုသာသမီတို့ကခံယူတဲ့ကဲ့သို့တရိပ်ပစ္စည်းများလည်းခြေလေပြီးသောပုတ်ရဲ့အနေကိုအမွေးခံလည်းဟောပြကြ၏တဲ့အဲ့တော့ဒါဆိုလို့ရှိရင်အဒီနိကပစ္စည်းရဲ့ခြေလေခြေသွားတဲ့ပုတ်ရဲ့ပုတ်ကိုကြည့်ပြီးတော့ဘာနဲ့ရှိတယ်လို့ဒီလိုမျိုးကိုအဖေကပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီ၄ရုပ်တော့တမိုက်တွင်းမြေရုပ်အတွက်ရလာပြီလားဒီမှာရပါပြီဗျာဒေလီကံပါကတိကောသီတိကောရပါပြီလားရပါပြီဗျာရပါတမိုက်တွင်းမြေရပြီနော်တမိုက်တွင်းလည်းဒေလီကံဘာတတိဒီမှာဒီမှာဒေလီကံတေလီကံကတတိတ်ကိုမိရတာဗျာအနိကထအနိကထတတိတ်အနိကထတတိတ်တန်တထအနဲ့အဲသူကကြတော့ဒီမှာဟိုသာမညပြောရင်တော့အနိကထတတိတ်ပေါ့ဒါပေမဲ့သူ့ကိုတေလီကပုတ်ကိုတိတိကျကျကြည့်တယ်ဆိုလို့ရှင်တေလီကပုတ်မှာတန်တထပုတ်ကြည့်တဲ့အတွက်ကြောင့်တန်တထတတိတ်ပေါ့ဟုတ်တယ်မပြတန်တထတတိတ်ပေါ့အနိကထတတိတ်ဆိုတာကစုပေါင်းပြီးတော့သမညာအနေနဲ့ပြောထားတာအဲ့ဒါအောင်မှာဒီပုတ်တစ်ခုကိုထုတ်လိုက်လို့တေလိကံအဲ့ဒီအနေကတတိတ်တန်းမှာညာမောင်းနဲ့ရှိတဲ့ဥစ္စာတတိတ်လို့ပြောတဲ့အခါမှာတိတိကျကျဆိုလို့ရှိရင်တေလိကံဘာတတိတ်တယ်လို့ပြောရဲဆိုလို့ရှိရင်တန်တထတတိတ်ဒီမှာနာဝိကောဟာဘာတတိတ်တယ်ဆိုလို့ရှိရင်နာဝိတရတိနာကတရတရတတရတိဆိုတော့တရတတတိတ်ပါဗျာသူကပုတ်အပုတ်တိုင်းပဲပြောမှာတရတလို့လုံးလို့ပြသူကအားချက်ပုတ်ဖြစ်တဲ့အတွက်ကြောင့်တရတိတတိပဲတရတိပေါ့တင်မဖြစ်အောင်တရတိတတိပါဗျာတရတိတတိပဲတင်မနောက်သာကတိကောကြလို့ရှင်သာကတိကောကဆရတိတတိပါဗျာသီတိကောကသီတိကောကဝဟတိတတိပါဗျာဝဟတိတတိတမိုက်တော်နေစုလိုက်တင်ပါဗျာဒေလီ
ကံကဒီမှာပြထားတာဘာလေးနဲ့ဒေလီကံဆိုတော့တင်းဒီကံကနှပုံးလေးပါဗျာနှပုံးလေးနှပုံးလေးအဲ့ဒီဒေလီကံကိုအဲ့ဒီလေအဲ့ဒီလေဝီဂျိုဆိုရင်ဘယ်လိုဆိုမှာလဲတီနီတီလီနာတန်တတီဘောဇနာတီလီကီပါဗျာအဘနာဘောဇနာဘနာပါလားဆိုဘနာဘောဇနာပါလားยาคูဒီတော့ရရားကူအဓိကပစ္စည်းပဲတန်တတ်ပို့ကူတန်တတ်ပို့ပဲပြင်ရမှာလေကျမတန်တတ်ကဲဘလို့ကဲဆိုတော့တော့ဘာလဲဆိုလိုက်အဲ့ကြည့်လေလိန်2အောင်ထားရမှာပေါ့ဗျာတီလီနာအဲ့တော့လိုသမ်းပါဦးလိန်2အောင်ထားရပါတယ်မဗျာဒီလေနာတန်တတိဒေလီကီလာဗျာဒီမှာအောက်မှာပါတယ်လေတမိုင်းသူအဲဒေလီကာလို့ဖြစ်ရမှာတဲ့ဒါဦးဇင်းပြောဖို့လုံရင်းမရောက်ဘူးဒေလီကာဒေလီကာဒီလေနာတန်တတိဒေလီကန်ရဲ့အဲ့ဒီလားအခုလေဒေလီကာဒေလီကာရပြီနော်သူရဲ့အထီလေရအောင်ဆိုလို့ရှိရင်ဒေလီကာကိုအထီလေဝီဂျိုဘယ်လိုဆိုမှာလဲဆိုလို့ရှိရင်ဒေလီကာပေါ့နော်ဒေလီကာနာဝီကနာဝီကောအထီလေရအောင်ဆိုလို့ရှိရင်တမိုင်းဒေါ်နေဆိုလဲဘယ်လိုဆိုမှာလဲအထီလေရနာဝီကာနာဝီကီလေရတယ်ဗောဗျာနာဝါကဲဆိုပါဦးအဲ့ဒါကတရရတီနဲ့တရရတီကိုဘယ်လိုပြောင်းမှာလဲဗျာမပြောင်းဘူးပေါ့အာချက်ပို့ကပြောင်းတယ်မလို့လေအပြောင်းအတရားကမှအာချက်ပို့ကပြောင်းလေနာဝီယာတရရတီတီနာဝီကီပါနာဝီကီပါဗျာနာဝါယတရရတီတီနာဝီကီတဲ့အဲ့တော့အထီးလိန်နှစ်ခုချင်းတူတူပဲအာဒေလီကာနဲ့နာဝီကီအဲ့တော့ဦးဇင်းတို့ဒေလီကာကိုဒေလီကီမရဘူးလားမေးလို့ရရှိရပါတော့နော်ဒေလီကီမရဘူးလားနောက်မှနိကနေရနနတုဟိတုကဒီနိကဆန်းရှိတဲ့ပစ္စည်းနောင်မှာဆိုလို့ရှိရင်အထင်ဇောတက်ကဤပစ္စည်းသက်မယ်လို့ပြောပေးမယ်အမြဲတမ်းမဟုတ်ဘူးလို့ဝါဒနာနဲ့ပါတယ်အမြဲတမ်းဤပစ္စည်းမသက်နိုင်ဘူးအမြဲတမ်းဤပစ္စည်းမသက်နိုင်တဲ့အတွက်ကြောင့်ဒေလီကာတို့မှာဆိုလို့ရှိရင်တကယ်တမ်းဆိုလို့ရှိရင်သူကနိကပစ္စည်းဆုံးရှိတဲ့အတွက်ကြောင့်ပုံမှန်တိုင်းဆိုလို့ရှိရင်ဤသက်ပြီးတော့ဒေလီကီလို့ဖြစ်ရပါဒါပေမဲ့ဒီဟာဒီဝါဒရာရဲ့ပြယိုတွေပေါ့တချို့ပြယိုတွေမှာတချို့ပြယိုတွေမှာဤပစ္စည်းမသက်နိုင်ဘူးအဲ့ဒီအတွက်ကြောင့်ဒေလီကာလို့ပဲသုံးတယ်ပေါ့နော်ဒေလီကာလို့ပဲသုံးတယ်ဒေလီကီလို့သုံးရင်လည်းရတာတော့ရမှာပေါ့နော်ဒါကများသောအားဖြင့်ဟိုတခါတည်းကြာလို့ရှိရင်လည်းဒီဒုက္ခဆရဏဆိုတဲ့ဟိုဒီတရာတို့ဘာတို့မှာကြလို့ရှင်ပြောဆိုလွယ်ကူဖို့ဆိုတော့ဟိုအဲတရာတွေသုံးတဲ့အခါမှာဟိုစကလုံးပြည့်ပြည့်ဖို့အတွက်ချွန်မွေးဖို့တဲ့အဲ့တော့တေလီကာနဲ့တေလီကီဆိုလို့ရှင်သူကတေလီကာကပို့ပြီးတော့ဟောဖြစ်တဲ့အတွက်ကြောင့်တေလီကာလို့ပဲဒီသုံးတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အောက်မှာရူပတိတိမှာဘာကြောင့်ဒီလိုတေလီကာလို့ဘာလို့သုံးလဲဆိုတော့ဒီမှာပါတယ် AB EBC မမြင်သောကြောင့်ဆိုတဲ့ဥစ္စာကနဝနိကနေရနတုဒီတော့ကအမြဲတမ်းဤပစ္စည်းအဋ္ဌနိကပစ္စည်းနောက်မှာအဋ္ဌလေဖြစ်ခြင်းလဲဆိုလို့ရှိရင်ဤပစ္စည်းမြဲတမ်းလက်ရမယ်လို့မသတ်မှတ်ထားတဲ့အတွက်ကြောင့်ဤပစ္စည်းမမြဲသောကြောင့်တဲ့တေလိကာဟုအာပစ္စည်းဖြစ်လေတဲ့ရူပတ္တိပြသည်ရူပတ္တိမှာဟိုအာပစ္စည်းနဲ့ပြတာပေါ့နော်အဲ့ဒီအတွက်ကြောင့်တေလိကာနဲ့တေလိကာလို့လည်းရှိတယ်ပေါ့နော်အဲ့တော့တေလိကီဆိုတာကတေလိကာကပို့ပြီးတော့သင်တော်တယ်ပေါ့နော်အဲ့တော့ဒီနှစ်ခုကြည့်တယ်ဆိုလို့ရှိရင်အဲ့တော့အမြဲတမ်းဒီနိကပစ္စည်းနောက်မှာ ee နဲ့ပဲရှိရမှာမဟုတ်ဘူးတချို့နေရာတွေမှာ r နဲ့လည်းရှိနိုင်ပါသေးတယ်လို့ဒီလိုမှတ်ထားပါတော့အဲ့ဒါဒီအဲ့ဒီလေးတစ်ခုပြောကြရအောင်နပုံးလင်ကတော့မထူးဆန်းပါဘူးသူကသူနပုံးလင်ရအောင်ဆိုလို့ရှိရင်တော့အစပြောတဲ့သန်သက်ထဆိုလို့ရှိရင်တော့နပုံးလင်နံဖို့ဆိုလို့ရှိရင်တော့နပုံးလင်ပြင်ရမှာပေါ့ဟိုဟိုဟာဆိုလို့ရှိရင်တော့အချက်ဖို့ဆိုတော့ပြင်စရာမလိုဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ဒီ၄ရုပ်အဲတမိုင်းတော်မြင်แกวิจูเวဆိုပြီးတော့အနဲ့တော့မဆိုတော့ဘူးပေါ့วิจูเวဆိုပြီးတော့ဘာပို့ပေါင်းထားလို့ပ
ပြောသမ်းပါဦးအမဟောတိလီနာနေစာပါလားဗျာတိလီကံကိုဥစဉ်ဆိုပြမယ်ပြီးရင်တမိုင်းလေးခုစလုံးဆိုပေါ့နော်တိလီနာတန်တထံတိလီကံတိလီနာတန်တထံတိလီကံတိလီကံသည်တန်တထတိလီကံသည်တိလာပုံနဲ့အနိကပစ္စည်းပေါင်းထားသောတန်တထတတိပုဖြစ်ပါသည်ရပြီလားတမိုင်းသမတေမဗျာအဲတိလီနာနဲ့တိလီနာတန်တထံတိလီကအဲနဲ့ဆိုအောင်လားဗျာအင်္ဂါလေးလိုက်ပါဆိုနေတော့ဗျာဒါကတိလီနာတန်တထံတိလီကတိလီကဒီတိလပုံနဲ့တိလပုံနဲ့နိကပစ္စည်းပေါင်းထားတော့တန်တထတတိဖြစ်ပါသည်နာဝါယတရတိတိနာဝိကောနာဝီကောတိနာဝီကောတိနာဝတတာနာဝပုံးနေတဲ့နိကပစ္စည်းပေါင်းထားသောတရတိတတိပုံဖြစ်ပါသည်တကတိနာစရတိတိတကတိကောတကတိကောတိတကတပုံးနေဆက်တကတပုံးနေနိကပစ္စည်းပေါင်းထားသောစရတိတတိပုံဖြစ်ပါသည်တိတေနဝဟတိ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 ကောတိတိကောတိတိတာပုံနှင့်နိကပစ္စည်းပေါင်းထားသောဝဟတိဝဟတိတတိပုတ်ဖြစ်ပါသည်ပါဗျာ။ဝဟတိတတိဖြစ်ပုံသည်ပေါ့။ဒါဆိုလို့ရှိရင်တော့ဥစဉ်တို့ဒီလေးပုံနားလဲတယ်ဆိုလို့ရှိရင်တော့ဒီရေနဝါသန္တထလို့ရဲ့အဘုတ်ကိုနားလဲလာပြီပေါ့နော်။အဲ့တော့ဒါဆိုလို့ရှိရင်ကိစ္စပါဠိတစ်ချက်ကြည့်အောင်။ရေနဝါသန္တထတရတိစရတိဝဟတိနိကောနဲ့ရေနဝါအဲ့တော့ဟိုမှာပြတဲ့အတိုင်းခြေပြုမှာပြတဲ့အတိုင်းဂျေနဝါကိုသံသထနဲ့လည်းတွဲတယ်ဆိုပြီးတော့တရတိနဲ့လည်းတွဲတယ်စရတိနဲ့လည်းတွဲတယ်ဆိုပြီးတော့သူပြပြီပေါ့ဂျေနဝါသံသထံဂျေနဝါတရတိဂျေနဝါစရတိဂျေနဝါဝဟတိအစ်စေတေသုတ်အစ်စေတေသုတ်တေသူဤသို့ဆရှိသောနေတုနိုင်ပေါ့နိကပစ္စယောဟောတိဝါနိကပစ္စယောဟောတိဝါအဲ့တော့ဒီဂျေနဝါဂျေနဝါမှာပါတဲ့ဝါကကြတော့တိဝါဒီဟောတိဝါမှာပါတဲ့ဝါဘယ်ရောက်ဝါနိကပစ္စယဟောတိဟမ်အတောနိဝါဝါပါဗျာဟမ်အတောနိဝါဝါတော့ဘယ်လိုတော့လေးတမိုင်းဝါနာပစ္စေသူဝါဝါဝါနိပစ္စယဝါတတိသုတ်တွေလိုက်တယ်လို့ပြောခဲ့တယ်မလားပြောခဲ့တယ်ဗျာဟွန်းဟွန်းအတောနိဝါဝါသူဟာသူဝါသရတိတန်ရှိရတယ်ดูว่าอะแล้วอะคือถ้าဆိုလို့ရှင်ไลน์ลาได้วาแล้วရှိတယ်อัตโนนิวามาแล้วဒီတိုင်းပဲလीไลน์ลาได้วาอ๋อไลน์ลาได้วานะปิสิตัวไลน์ลาได้วาตราอัตโนนิวามามาပါได้วาตราไอ้ลูก2မျိုးရှိရမလားဟုတ်တယ်မရှိရင်ဒီมาဖြစ်အဲ့တော့ဒါဆိုလို့ရှင်ဒီมาแล้วဒီတိုင်းပဲပေါ့เนาะအဲ့ဒီရေနောက်วามาเนี่ยวาတွေอ่ะဒီရေနောက်วาวาရေနောက်วาတဲ့ဒီวาအဲ့တော့သူ့วา2မျိုးနောက်တစ်ခါဒီဟော့တီวามาပါได้วาကဝါနာပစ္စည်းတို့ကလိုက်လာအဲ့တော့ဒီဝါသရာကတတိဝဲကြအနေနဲ့လည်းရှိတယ်အာတတိပုံအနေနဲ့လည်းရှိတယ်တတိပုံမဟုတ်ဘဲနဲ့ဝဲကြအနေနဲ့လည်းရှိနိုင်တယ်လို့ပြတယ်ဝါသရာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ရေနဝါသန္တထံတတိစတိဝဲဒီနိကောအာဒါဝုဒ္ဓိကြရပေါ့နော်အဲ့တော့တိလေနသန္တထံဘောစနံတေလိကံအဲ့တော့အာဒီလိုတိလာပုံနဲ့နိကပစ္စည်းပေါင်းထားပြီးတော့ဒီတေလိကံဆိုတဲ့တတိပုံရှိရပေါ့နော်တိလေနသန္တထံဝါအစာဟောတိဝါမှာပါတဲ့ဝါသရာရဲ့ပြယူပေါ့အဲတိလေနသန္တထံလို့တတိပုံမှုပဲနဲ့ဝကြနေနဲ့လည်းရှိနိုင်ပါတယ်လို့ပြောတာပေါ့နော်အာဝကြနေနဲ့လည်းရှိနိုင်ပါတယ်လို့ပြောအဲတော့အေဝံဂောလိကံဂါတိကံအဲတော့ဂောလိကံလို့ဂါတိကံလို့လည်းပဲဒါသန္တထတတိပုံတွေပေါ့သန္တထတတိပုံတွေသန္တထတတိပုံတွေတေလိကံကိုကြည့်ပြီးတော့ဂောလိကံဆိုလို့ရှိရင်ဒီမှာဝုဒ္ဓိရောက်ထားတယ်ဂါမာဆိုလို့ရှိရင်လည်းဂါကဝုဒ္ဓိရောက်ထားတယ်ဆိုလို့ရှိရင်တမိုက်တော်နေဆိုလိုက်ဂောလိကံကိုဘယ်လိုကြည့်ဆိုမှာတိလေနာသန္တထံအော်ဒီဘောဇဏံကိုသွားမထက်နဲ့အော်ဒီဟာကိုဘောဇဏံကိုကြည့်နေအောင်အဒီဘောဇဏံကကြတော့အရာကိုပြတာပဲတကယ်တမ်းကဒီသန္တထဆိုရင်ရတယ်ဘောဇဏံကအရာကိုထက်ပြီးသားကိုကိုတိလေနာသန္တထံတေလိကံလို့
သီလနာသန္တာဒေလိကံကိုကြည့်ပြီးတော့ဂေါလိကံကိုဆိုသားပါဦးကုလကီနာတန်တတံဂေါလိကံပါဗျာဘာလဲတမကြီးပါကုလကီနာညီမဗျာကုလိနာအဲ့တမကြီးကဘကကဘနာကြီးရောက်လာအော်တမကြီးကကုလိနာလို့ဆိုပါမှာကုလိနာဖြစ်ရပါလိမ့်မယ်ဘောဆန်အဲ့တော့ဒီမှာဒီတိုင်းကြည့်လိုက်လို့ရတယ်ဂေါလိကံမှာဂေါလနဲ့ဣကပေါ့ဒီတိုင်းဟိုဒါကဂေါလနဲ့ဣကပေါ့ဒါဣကဒီလိုခွဲလိုက်ပေါ့နော်ဒါကဂေါလသည်ဒီဣကကဣကမဟုတ်သူ့မူရင်းကနိကနိကဖြစ်တဲ့အတွက်ကြောင့်ဒီဂေါမှာလည်းပဲဒီဩကဘယ်ကနေလာဥကနေလာဒါဆိုလို့ရှိရင်ဂုလနိကပဲဂုလနိကဆိုတော့ဂုလသည်ဂုလသည်ဂုလသည်ကုလသည်ပုံလင်းနှပုံးလင်းသာဖြစ်မယ်ဆိုလို့ရှိရင်ကုလင်နာပဲအဲကုလင်နာပေါ့နော်တင်းလဲပေါ့ကုလင်နာပဲအဲ့တော့နိကကဘာနဲ့ရှိလဲဆိုလို့ရှိရင်ဒီမှာသူကသန္တထနဲ့လို့ပြောတယ်ပြည်တော့ကုလင်နာသန္တထဂေါလိကံလို့ဝိလို့ဆိုအောင်အဲ့တော့ဂေါလိကံဦးဇင်းတို့ရုတ်တွက်ရလောက်ပါတယ်နော်တေလိကံရရတယ်ဆိုတော့တမိုင်းတော်မြေရလောက်မလားတမရမှာပါဗျကုလေနာကုလေနာတန်တတ်ကုလေနာတန်တတ်တဲ့ဂေါလိကံဂေါလိကံတမအဲဂေါလိကံကိုအ내ကဘယ်လိုပြောတင်လဲနေတင်လဲနေရောတော့ရောအပ်ရောနောအပ်တော့ဘောစင်နဲ့ဗျတင်လဲနေရောနောအပ်တော့ဘောစင်ဒါဆိုလို့ရှိရင်ကုလေနာတင်လဲနှင့်အဲဒီမှာတော့နှင့်လို့ပေးတာပေါ့နှင့်လည်းပေးလဲရတယ်ဆယ်တော်ဆယ်တော်တော့ဖြစ်လို့ပေးတာပေါ့တကယ်တော့ပို့ပြီးတော့ကောင်းတာကနှင့်ကတန်သက်ထနဲ့တွဲတယ်ဆိုလို့ရှင်နှင့်ကပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒီမှာပေးထားတယ်တန်သက်ထကပို့တိလေနာအမဟုတ်ကုလေနာတင်လဲနှင့်တန်သက်ထယောနောအပ်သောဘောဇင်ဂေါလိကံတင်လဲနှင့်ယောနောအပ်သောဘောဇင်အဲ့တော့ဂေါလိကံသည်ကုလပုနဲ့နိကပစ္စည်းပေါင်းထားတော့အန္တထတဒိတ်ဖြစ်ပါတယ်။ကဲဓမ္မိုက်တွင်မြေဝိဇုဆိုသမ်းပါဦးဂေါလိကံကိုဝိဇုဆိုအနက်ပေးပြီးတော့ပုတ်ခွဲသမ်းပါဦး။ဓမ္မဗျာအာဂေါလိကံကိုကုလေနာတတထံအာဂေါဘောဇဏံပေါ့နော်ကုလေနာတတထံဘောဇဏံဂေါလိဘောဇဏံမထက်နဲ့ပါဘူး။ဘောဇဏံကသူကဒီမှာဒီဂေါလိကံရဲ့အရာကိုသိလောင်အောင်ထက်ထားတာပဲရှိတယ်။တကယ်တမ်းဝိဇုဆိုတာဒီအမှတန်သတ္တဘောဇနာအ내မှာတက်တာမဟုတ်လေနိကပစ္စည်းကတန်သတ္တအ내မှာပဲတက်တယ်ဆိုတော့တန်သတ္တပိုင်ရပြီဒီမှာဘောဇနာကြတော့ကိစ္စဒါဝုဒိပြတဲ့ပုံစံတိုင်းပေါ့နော်ဦးဇင်းတို့သမတ်မှာလည်းဒီတိုင်းပဲပေါ့နော်သူ့မူရင်းမှုပဲနဲ့အရာလေသိတာကိုထက်ထားတာပါတယ်အဲ့တော့တကယ်ဝိจุတိတိလေနာတန်သတ္တံဒေလိကံပဲအဲ့ဒီအတွက်ညာဂုလေနာတန်သတ္တံဂောလိကံပဲအဘောဇနာပို့ကြတော့ဒီတန်သတ္တကရွံ့နှုတ်နေဆိုတာရံခုလည်းဖြစ်နိုင်တယ်အော်ဒနာလည်းဖြစ်နေတယ်အဲ့တော့လေုံလည်းသိအောင်အယောင်လည်းသိအောင်ဘောဇဏံလို့တခါတည်းပြထားတာပဲရှိရအဲ့တော့ဝိဇုဆိုတဲ့အခါမှာသူ့ကိုမဆိုပဲရတယ်နော်ဒီမှာဗျာအဲ့ဆိုရင်ဟိုကဂောလီနာတန်တတ်ထံဂောလီကံဂောလီနာတင်လဲနေတန်တတ်ထံဘယ်လိုလဲညဆိုရအောင်ဂောလီနာဝိဇုညဆိုရအောင်ဟောပါဗျာဂောလီနာကုလေနာတန်တထံဂောလိကံကုလေနာတင်လဲနေတန်တထံယောနောအပ်သောဘောဇင်ဂောလိကံတင်လဲနေယောနောအပ်သောဘောဇင်ဂောလိကံကကုလပုံနှင့်နိကပစ္စည်းပေါင်းထားသောတန်တထတတိပုံတည်ပါဗျာဘာသာနာဘောအဲ့တော့တမိုင်းတော်နည်းလဲဂါတိကံကအ내ဘယ်လိုပြရအောင်ဘောပန်းနေရောနောအပ်တော့ဘောစင်ပါဗျာအဲ့တော့သူကလည်းပဲဘောပန်းဆိုတော့ဒီဂါတိကံမှာဒီအာရေကဝုဒိရောက်ထားတာအဲ့ဒီအတွက်ကြောင့်အာသူ့ကိုဝိဇုဆိုတဲ့အခါမှာတော့ဂတိနာပေါ့ဂတိနာဂတပေါ့ဂတနဲ့နိကနဲ့ပေါင်းထားတာအဲ့ဒီအတွက်ကြောင့်ဂတိနာသံသက်ထံဂါတိကံဝိဇုဆိုအောင်အဲ့ဒီမှာဝိဇုဆိုအဲ့ဒီဂါတိကံကိုဝိဇုဆိုအ내ပေးပြီးတော့ပုတ်ခွဲနှမ်းပါတမဗျာဂါတိကံဂါတိကံ
Gatina tanda chan ga ti ken gatina toban ni tanda chan yo no ato ga ti ken ta toban Open. yo no ato pose ga ti Open. de ma ga ti ken ga gacha pon ne ni ka pisi ro bang ato wa tanda cha Tanda ta the day po ba pya the day po ba the day po နန္ဒဒာနန္ဒာတရေကိုဖြစ်ပါသည်မဟုတ်ဖြစ်ပါသည်တင်ပါဗျာအဲ့တော့နာဝါယတရတိတိနာဝိကောတဲ့အဲ့တော့နာဝတရအစကပါပြီအာနာဝတရတိတိနာဝိကောနာဝါယလေဖြစ်တရတိကုသဣတိထုတ်ကြောင့်နာဝိကောနာဝိကံမြည်နာဝိကဟာနာဝပုတ်နဲ့နိကပုတ်ပေါင်းထားတဲ့တရတိတတိပုတ်ဖြစ်ပါသည်ပေါ့အောလုပိကောအောလုပိကောတမိုင်းတော်နေစုလိုက်အောလုပိကောပါတယ်အော်လုံးအော်လုံးပြီးကဖောင်းဖြင့်ဖောင်းဖြင့်ကူတူပါဗျအဲ့တော့ဒီမှာနိကပစ္စည်းဆိုတဲ့အတွက်ကြောင့်ဒီအောဟာဝုဒ္ဓိရောက်နေတယ်အဲ့တော့အောဒီဘာဖြစ်မှာလဲဥပ္ပပါမယ်ဗျာအဲ့ဒါဆိုလို့ရှိရင်အောလောဘိကောကိုဝိဇုသုအနက်ပေးဒုအတွက်အဲ့ဒါဘာလိန်နဲ့ထားရမှာပါလဲဗျာပုံလင်းနဲ့ထားပုံလင်းနဲ့ထားလိုက်ရောတင်ပါဗျာဥလောင်ပိနဥလောင်ပိနတရတီတိအောရုံပိကောပါဗျာအဲ့နဲ့ဆိုမယ်တင်ပါဗျာဥလောင်ပိနဖောင်ပြင်တရတီကူဤတီထိုးကြအောရုံပိကောအောရုံပိကမိဤအောရုံပိကောဖောင်ပြင်ကူသူအောရုံပိကောကဥလုံပါနှင့်ဥလုံပါပုံနှင့်နိကပစ္စည်းပေါင်းထားသောတရတိတတိပုံဒီပါဗျာတရတိတရေဘူဒီတဲ့အဲ့တော့အောက်ကသကတိနစရတိတိသကတိကိုသကတိနလှဲပြစရတိလှဲ့လက်တဣတိတို့ကြောင့်သကတိကိုသကတိကမြည်ဤအဲ့ဒီလိုတရေဘူရှိသလိုသကတိနစရတိဝါလို့ဝါချနေနဲ့လည်းရှိတယ်ပေါ့အဲ့တော့အဲ့ဒီအတိုင်းပဲအင်းဝံပတ္တိကောဓမ္မိုက်တော်ရဲ့ပတ္တိကောကအဲ့နဲ့ဘယ်လိုပြရအောင်အတောင်ဖြင့်အတောင်ဖြင့်လှဲ့လေသောငယ်ဖျာအဲကဲဒါဆိုလို့ရှိရင်ပတ္တိကောကဘာပုတ်နဲ့ဘာပုတ်ပေါင်းတာပတ္တိကောကပတ္တနဲ့နိကနဲ့ပေါင်းတာဖျာပတ္တပုံနဲ့နိကပစ္စည်းနဲ့ပတ္တအကဲပတ္တတော့နှပုံးလေးပေါ့နှပုံးလေးနှပုနံးှလပေးုံးပလဲေးဒီမှာနှပုံးလေးနဲ့လည်းပဲဆိုအစကဲစဆိုီတတတ်ပော့ါဦးတော့ပါပတ္တိနာစရတိတိပတ္တိကောပတ္တိနာအတောင်ဖြင့်စရတိလဲ့လေတာဤဣတိထိုကြောင့်ပတ္တိကောအတောင်ဖြင့်လဲ့လေသောငှဲ့ပါဗျာအဲ့ဒါပတ္တိကောကပတ္တပုံနှင့်နိကပစ္စည်းပေါင်းထားသောစရတိတတိယပုံပါဗျာတမိုက်တော်နေလကဒန္တိကောတင်ပါဗျာဒန္တိကောကဒန္တိကောဒုဖြင့်လဲ့လေတို့တင်ပါဗျာဒန္တိကောတတိယဝိဘက်ဆိုဒန္တိနာစရတိတိဒန္တိကောဒဒန္န္တိတနိာနာတမိုက်သူကဒန္တိဆိုတာဒုရှိတဲ့သူဖြစ်သွားဒုကိုရတယ်ဆိုလို့ရှိရင်သူကဒန္တပဲဒန္တပဲဒန္တိအဲ့ဒနီာဒန္တိဆိုတာဒုရှိသူလို့ဖြစ်သွားဩတင်ပါဗျာအဲ့ဆိုဒန္တိနာပဲပေါ့ဗျာဒန္တိနာပဲတင်ပါအဲ့ဆိုဒန္တိကောဒန္တိနာစရတိတိဒန္တိကောဒန္တိနာဒုဖြင့်စရတိတိလဲ့လေဤလဲ့လေဤဤတိထို့ကြောင့်ဒန္တိကောဒုဖြင့်လဲ့လေသူဒန္တိကောကဒန္တိပုံနှင့်နိကပုတ်တို့ပေါင်းထားသောဘာပို့လဲတမိုင်းဘာပို့နေဒန္တိဗျာဒန္တိဒန္တာဒဒန္တိန္တာလို့ညာလေဒန္တလေတမိုင်းဩဒန္တိကောကဒန္တိကောကဒန္တပဲပေါ့နော်နိကဆိုတော့ဒီမှာပြတယ်ဒီမှာတပည့်တော်လုံးဝဒန္တိကောကဒန္တာနှင့်နိကပစ္စည်းကိုပေါင်းထားသောစရတိတတိယပုတ်ဒီပါဗျာအဲ့တော့သူကဒန္တဆိုလို့ရှိရင်အာဒုတ်ပဲရတယ်
dandy solution အဒုရှိသူဆိုအဓိပ္ပာယ်ရအဲ့တော့တကယ်လို့သာဒန္တိနာစရတိဆိုတော့ဒုရှိသူနဲ့လှက်လေတယ်ဆိုတော့သူ့ရဲ့အဖော်ကတောင်းဝေးရှိတယ်လို့ဆိုရဒီလိုသဘောဖြစ်သွားပါဘူးအဲ့မှာဒန္တိနာစရတိတိဒန္တိကောဆိုလို့ရှင်တော့သူ့မှာအဖော်မရှိဘူးသူ့ရဲ့အဖော်ကတောင်းဝေးပဲဒါသူအဲ့လိုဖြစ်သွားပါဘူးအဲ့တော့ဒီမှာဒုဖြစ်လှက်လေသူတောင်းဝေးဖြစ်လှက်လေသူဆိုတော့အဓိပ္ပာယ်ရအောင်ကဒန္တဒန္တိနာပဲရမှာပေါ့နော်ဒီမှာဖြစ်တန်ဒေနာစရတိတန်ဒီကိုပဲဖြစ်ရမှာတမိုက်ဒုံမှုကဲဓမ္မိကောလိုသမ်းပါဦးတမိုက်ဆိုလို့ရမလားတမိုက်ရတယ်ဗျာဖေဟာဆိုအောင်မလားဓမ္မိကောဓမ္မိကောဓမ္မိကောဓမ္မေနာဓမ္မေနစရတိတိဓမ္မိကောဓမ္မိကောကဓမ္မနှင့်ဤကပုဂ္ဂိုလ်မှာတဲ့ပြီ။ဟောဓမ္မနဲ့ဆိုမယ်။တရားဖြင့်ဓမ္မေနတရားဖြင့်စရတိနှဲ့လေတော့နှဲ့လေဤဓမ္မိကောနှဲ့လေဤဓမ္မိကောတရားဖြင့်ဤသို့ကြောင့်ဣတိသူသာသမိကောတရားဖြစ်ဖြစ်သူဤတော့မှာဓမ္မိကောကဓမ္မိကောသည်ဓမ္မနှင့်ဓမ္မိကောသည်ဓမ္မနှင့်အနိကပစ္စည်းကိုပေါင်းလာတော့စရတိတတိပုတတိတတိသည်ကဲပါတိကောကဓမ္မိတို့ဘယ်လိုအနက်ပေးရပါတိကောကပါတိကောကခြေဖြစ်လှဲ့လေသူအဲ့တော့ဒီမှာနိနောက်မှာနိကပစ္စည်းနဲ့တွဲတဲ့အတွက်ကြောင့်ဒီပါတိဟာဒီအာရိယရေးချာဝုဒ္ဓရောက်ထားတယ်ဆိုလို့ရှိရင်ဒီပါတိကဘာနဲ့ဘာပေါင်းထားရလို့ပြောမှာပါဒါနဲ့နိကနဲ့ပေါင်းထားတာဗျာဘာနဲ့ဘာနဲ့တမိုင်ပဒါနဲ့နိကနဲ့ဗျာပဒါနဲ့နိကနဲ့ပေါ့နော်အဲ့တော့ပါဒါနဲ့နိကနဲ့လို့ပြောလို့မရဘူးပေါ့နော်ဒီမှာနိနာနုပံပါတဲ့ဖြစ်ပစ္စည်းဖြစ်တဲ့အတွက်ကြောင့်ဒီရေးချာကဝုဒ္ဓပြုတာလားတကယ်ကတော့ပဒါကလည်းခြေပါဒါကလည်းခြေပဲဒါပေမဲ့အနိကပစ္စည်းနဲ့တွဲတဲ့နေရာမို့လို့ဒါပဒါလို့သိရမှာပေါ့နော်အဲတမိုင်းပါတိကောဒါဆိုလို့ရှိရင်ဝိဇုဆိုအနက်ပေးပုတ်ခွဲပါဦးပါဒေနာစရတိတိပါတိကောပါဒေနာခြေဖြင့်စရတိတိတဲ့တဲ့ဤသို့သို့ကြောင့်ပါတိကောခြေပြည့်လက်လေသူပါတိကောကပဒါပုံနဲ့နိကပုတ်ကိုသထာသောစရတိတိတတိတိစရတိတတိတိတဲ့အဲ့တော့ဒီလိုကဒီမှာအများကြီးပဲပေါ့နော်အဲ့ဒီပုံစံတိုင်းပဲလေ့လာမှာပေါ့ခြေပြုတ်မှာပါတဲ့လေးရုပ်ကိုတော့ရုပ်တွက်ကိုတော့တိတိကျကျဂကနနဟိုရအောင်တွက်ထားပေါ့နော်အဲ့တော့ရုပ်တွက်အချင်းကိုလည်းပေါ့ခြေပြုတ်နဲ့နည်းနည်းလေးလွယ်တဲ့အတွေ့အကြုံဦးဇင်းမဆူရအစာမှာရေးထားတဲ့အဲ့ဒီရုပ်ဝါဒိထောတွေ့တဲ့ရုပ်အစင်းလေးကိုဖန်ထားပြီဆိုလို့ရှိရင်အဲ့ဒီရုပ်လေးခုကိုပဲတွေ့ပြီဆိုလို့ရှိရင်ပါဠိဆိုအနက်ပေးပြီးတော့ပုတ်ခွဲပြီးတော့ဗာတတိလေလို့အမည်ပေးကြည့်အဲ့ဒါပြီဆိုလို့ရှိရင်အခုလိုမျိုးပဲသူကတခုတော့သူပြထားတယ်အေးဝံဂောလိကံဂါတိကံအေးဝံအောလိုပိကောအေးဝံပတ္တိကောဒန္တိကောဓမ္မိကောပါတိကောတူတူပဲလို့ပြောတာအေးဝံဒီရှိရတိလေနာသမတ်ထံဒေလိကံအတိုင်းပဲဂောလိကံဂါတိကံကိုလည်းဆိုပါလို့ပြောပါအေဝံအောလိုပိကောတိအေဝံတိနာဝါယတရတိတိနာဝိကောကိုကြည့်ပြီးတော့အောလိုပိကောကိုလည်းဒီတိုင်းဆိုပါလို့ပြောတာ။ပတ္တိအေဝံပတ္တိကောမှာလည်းအေဝံဟာသကတိနာစရတိတိသကတိကောကိုကြည့်ပြီးတော့ပတ္တိကောဒန္တိကောဓမ္မိကောပါတိကောကိုလည်းဆိုတတ်ပါစေလို့သူပြောတာပေါ့နော်။အဲ့ဒီအတွက်ကြောင့်ဆိုတတ်ပါစေတော့တူတူပဲလို့ပြောလိုက်တယ်ဆိုလို့ရှိရင်တော့မလေးကျင်ဘူးဆိုရင်တော့ရမှာမဟုတ်တော့ပါနော်အဲ့ဒီအတွက်ကြောင့်ဒီမှာဦးစင်းနဲ့တူတူဒီဗီဒီယိုတွေကတော့ဒီတိုင်းပဲလေ့ကျင့်ပြီးတော့ပါဠိဆိုအနက်ဆိုပြီးတော့ပုတ်ခွဲပြီးတော့ပေါ့မှာပေါ့အဲ့တော့ရုပ်တိုင်းကိုတော့မတွေ့တော့ဘူးအဲ့ဒီလေးရုပ်ကိုတော့ကကနနဒီတော့နိကပစ္စည်းနဲ့ရဖို့ခြေပြုမှာပါတဲ့ပြတဲ့လေးရုပ်ကိုသာပြရုပ်ပြထားတဲ့လေးရုပ်ကိုသာဆိုတာပြီဆိုလို့ရှိရင်ကြံတဲ့ဥစ္စာတွေကဒီတိုင်းဆိုသွားရင်လည်းဝိဇုဆိုသွားလို့ထူးတဲ့ဥစ္စာဆိုလို့ရှင်တော့အဲတွက်ပြမှာပေါ့မထူးဆိုလို့ရှင်တော့မထူးတဲ့ရုပ်တွေဝတိပြူတာတော့ပဲလိန်ငုံကြတော့
ဟောမှာပတ္တိကောရောဓာတိကောရောဓမ္မိကောရောအခုကကြတော့ဥစဉ်နဲ့တကွာမို့လို့ဥပမာပတ္တိနာလို့ပတ္တရာလို့ကိုဆွင်ကျင်လဲဆုံနိုင်ဆုံနိုင်သေးမှားနိုင်သေးတာပေါ့ဒါပေမဲ့အဲ့ဒီလိုမျိုးသိဖို့ကတော့အခုလောလောဆယ်တော့ဒီတိုင်းပဲလေ့ကျင့်အောင်ပါပေါ့နော်နောင်ကြလို့ကိုယ့်ဟာကိုယ်လေ့ကျင့်နေဆိုလို့ရှိရင်ဒါပတ္တကဘာလေလဲပတ္တနဲ့နိကနဲ့ဘာလဲပတ္တကဘာလေလဲလို့သိချင်တယ်ဆိုလို့ရှိရင်အဘိဓမ္မကိုကောက်ကြည့်လိုက်တယ်ဆိုလို့ဒီပတ္တဖို့သိရောပေါ့နော်အဲ့လိုမျိုးနည်းနဲ့လည်းရတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဒီနေ့တော့ဒီနားလေးမှာရထားအောင်ပေါ့နော်